along with in a sudden, no? Then I'm Sunday Gamma. The I passion bit of Piasia, the mother that don't be used of the Shikopuzo, whom your man shop, Javas. Namo Dada Bhagavado Arahado Namo Dada Namo Dada Bhagavado Arahado Namo Dada Namo Tassa Bhagavado Arahato Samma Sambuddhassa. Dinandu dinamyalo minglaba dini atau sedekuni shelabai nasanadeye sendiri. Jadi me permasalahan sahaja samina tiada cakap saja. Dudin sedongba ma nabaku, no. Kongba de aji, kau de kongba de aji ngujen loba kemabu. Lu sudah pogwa kongba ram macam pomiara macam. Raja syabwire susire. Asal biar wa asal ada kama. Ko syabwira de bisi kuna utuku mambau. Teglo dah pun, no. Wah asong tak tua dan luria alam. Terus bangsa ini busy deh. Tu nahu, mapabu serabu. Titian di mesu. Busy alam semua mahu. Pero alam ko alam semua mahu. Kau dah parah aku mahu, no. Ajar tu dengan pada bi. Kau ditai, kau cino yare. Tu dengan tanah dalam ciam mahu, no. Kau rokamu tu deh. Rokamu surat tepi. Today Saudi bound, Sana Padaki Bami, Ojo Sade, a moon, unit, Muda Awata, Bebai, Suludaga, Chauma, Niva Wood, Chowns or Amumura, Mumu, Jamam, Raja, Mumu Tare, Chauma, Niva Wood, Program Muliking and the Madia, they be Alma, Nileshi, a Chow Engas in Nago, Saudi Bai. Tepenye man nere e handlo tepenye ma ben neba me da sabira ko no student chit taung bo di student saung le yan ha student me sau ti kaung de aw pho pya ba tepen khon myo ko shaung chin ya me chaw de ason ma shi de tepen aw ma da ni thai pi do sau ti ya ba me de shaung chin ya me tepen wi ka do chit tepi taung min lo ye tan pye ja shi ne zat tepen da do bo ra le Orang lain masih ada memang tuan itu dia tak ada mampu. Kau kalau isi ni, kau bagai sepi dah, dia bagai sepi dah tu. Ni dah ini pergi kan memang kupa mali. Sembia ye dia jen apa? Dia betul bo. Oh dia jen lo dia orang mahu, dia jen lo dia ali. Kau dia jen lo dia ya orang kisah mesibu, dia ada jalan mahu dia tuan, dia macam mahu. Ada luri kali, nam lega la bala orang dia. Oh dulu dia beli dia mampu. Bauda lolo tidak mengkamuli, bauda logi tidak bo. Tiada sahaja dia terorang oleh di dalam. Tiada sempurna boleh. Bori pencenya matanya dah cengar sabiro. Juji je ikan kan, tu itu ikan dua besi, tiga besi, dia mungkin mentabu deh. Tu apa yang dia pergi mampu kumur, tapi lo dah kisah mesibu. Kau pandang mandiu, nesona aduan lau. Dia kaya paham melau. Tiada sudah kan. Dia meyahu, penting maya. Oh jika macam itu, ajar kita paham belum ni dia. Oh jika macam sudah, tu orang lebih uthan nanti kita tak tidak. Tadi jenuh tadi dah mahu, tu maya thare zendui. Kena shojar. Oh paham mesti uno, jangan paham belum ni. Orang matu ni dia, matu ni meyahu. Saya ada buku, tapi macam kena ni show doa, kena bincang, kena show doa, oh lu show ni tu kan macam apa? Zandu kan sudah kan, pisau saya silu cendera cek, asal dia macam cendera myu,
အဲ့ဒါကိုလေဒီတော့ချမ်းသာမှုကိုခံစားနေတဲ့အချိန်မှာပဲဇန်လျှော့သွားတာအဲ့ဒါနဲ့သူကစဉ်းစားတယ်ငါဇန်လျှော့ပြီးသိမယ်ဆိုရင်တော့ကာမဘုံလူပြည်နဲ့ပြည်ပဲရောက်မှာဇန်နဲ့သာသိရင်ဒီမှာပြရောက်မှာကောင်းတဲ့ဘုံရောက်ချင်လို့ကောင်းတဲ့စိတ်လွတ်တာဒါလည်းသွားလို့အောင်နော်ခဏကြာကိုအပယ်ကြမဲ့ပုဂ္ဂိုလ်ကလည်းပဲသွားပြီးတော့မလီနဲ့ပြန်အဲ့ဒါနဲ့လေနောက်တစ်ခါဇန်ဝင်စားပြီးဇန်ရတာနဲ့ပေါ့နော်ဇန်မရှောခင်မှာလေဘင်းကိုဓာတ်နဲ့တီးတာအမလေးတော်တော်တတိကောင်းတာပဲတကယ်တော့လိုချင်တဲ့ပစ္စည်းတစ်ခုလို့ကြမှာမို့လို့စွန့်တာလေဘင်းတီးတယ်အဲ့လိုလှိတဲ့အချိန်မှာဗျာကျန်ကျန်ဖန်ဖန်ဝေဒနာနုပတ္တနာတတိပဋ္ဌာန်ရှင်းလာတာလေဩနာရတဲ့ကျင်းတဲ့ဘလောက်ပဲနာဘလောက်ပဲကျင်းကိုမပန်ဘူးသို့သူဖြစ်ပြီးပြတ်တဲ့သဘောပါလားဉာဏ်ဖြစ်သွားတာဘိုးတော်သွားမလို့နဲ့နော်ဒါနှစ်ပြေထောင်မင်းတို့တန်းပြေကြမှာရှိတဲ့နေဆက်တစ်ပင်ငါကတော့ဒုတင်စောင့်တည်နေတယ်ဆိုပြီးတော့လေတစ်ပင်အောင်မှနေအသက်ခံမှာလူမိုက်ကိုလေတရားစကားနဲ့ရှင်းပြလို့မရဘူးတရားလောင်းကလေလူတိုင်းကိုကောင်းစေခြင်းလူစဉ်ကာလတော့ဗျာအိမ်တွေလည်းမသိပြီးတော့ညံဝင်လည်းနားမလဲသူရဲ့အတွေ့အထဲမှာတော့လူမှန်ရင်ပေါ့ကောင်းတာကိုပြောရင်တော့ကောင်းတာလက်ခံမယ်လို့တွေးတာတဘောမှာသူရသိဖြစ်ဘင်းကိုယ်ရသိဘင်းကသိကြည်ညိုတာသူဘာဖြစ်လို့ဆိုတော့သူပြောတဲ့တရားတွေကိုနားထောင်ပြီးတော့နေတဲ့အခါမှာရမဲတွေလည်းကင်းကျင်းလာတယ်ဒေါသလည်းကင်းတယ်ကောင်းလိုက်တာအဲ့ဒါနဲ့တရားကြတော့တရားတန်ပန်နဲ့ပေါ့ဘယ်ကကူကျင်တာတန်ပန်မတက်လေသမားလည်းလေသမားပဲလူဆိုတဲ့ပုဂ္ဂိုလ်ကမရခင်ကတော့မျက်နှာငယ်လေးနဲ့တောင်းပန်တာပေါ့ရပြီးတော့ခက်တိပဲလေနဲ့မလိုက်ရမှာဆိုလို့အမျိုးမျိုးတောင်းပန်ကြတာအဲ့ဒါနဲ့သေဖို့တင်းပြီးတော့ဟိုဘက်ကလည်းရောက်ရောပတ်စံတောင်းတာမပြီးချင်းလို့ပြီးချင်းလို့လောက်ကြတာဟုတ်အဲ့ဒါရသေးရဒီကောင်းကလေဆင်းတာမပြောနဲ့ခေါင်းမှမရှိတာနေလေးတော့ပေးဦးမှာပါလေဒီကောင်မင်းလောက်တာမှားနေတာနောက်တစ်ခါကျရင်လေဒါမျိုးမလုပ်နဲ့လူဆိုတဲ့ပုဂ္ဂိုလ်ကလူချင်းမျက်နှာငယ်နဲ့တောင်းတတ်တယ်ကွာရပြီးရင်တော့ပိကက်ကက်လောက်တတ်တယ်ဒါကြောင့်မို့သူတို့ဆင်းလို့မရတဲ့နေရာမှာတောင်းရေးထဲမှာတောင်းကွာရေးထဲမှာဆိုရင်လိုက်ချင်းစဉ်ကန်ချခဲ့မပြီးရင်တော့မရဘူးဒါမျိုးတော့ဘုရားစိတ်တူနေပါလေဆိုတော့သူကတရားတော်ဟောအဲ့ဒါနဲ့သူကမေးတာပေါ့ဒီစက်မောင်ယတိကရောပြေးမှလားမပေးဘူးလားမပေးစရာမရှိဘူးကန်လိုက်တော့တထုံနဲ့ထောင်းတာပြန်တော့ဟိုဘင်ကနေပြီးတော့ဆုံးမမဲ့တရားချုပ်ချမဲ့တရားကိုဟောတဲ့အချိန်မှာလိုက်နာပြီးတော့ကြည်ညိုခဲ့တဲ့အခြေအနေမှာဒီတရားဟောပြီးမလို့အခုကြည့်ကိုကားနဲ့ထောင်းတာဒါကြောင့်လူမိုက်ကိုလေဟောတောင်းမှန်လို့မရဘူးရှောင်းမဲ့ကိုမလေးဖျားလောင်းလို့ဘာလို့လို့နဲ့မဲဇီဝိတပြိဿာကအသက်ကိုဆုံးမယ်တေးမှာပေါ့မလုံးနဲ့ဗျဒါကြောင့်ပြေးတော့ကြတဲ့ခြေတော်သစ္စာပေါ့ပဲအဲ့ဒါကြောင့်သူကနှစ်ပြည်တော်မင်းတို့ပိုင်တဲ့နေရာချားမှာရှိတဲ့နေဆက်တစ်ပင်မျိုးမှာတရားမထိုင်ပါနဲ့ပြီးတော့နှစ်လူတို့ပူဇော်တဲ့နတ်ဆိုတဲ့ပင်နတ်ပိုင်တာမပိုင်တာနောက်ထောင်လူတွေကပူဇော်တာလေပူဇော်ပြီးဆိုရင်မရှိလဲပဲလာနေကြတာဗျပူဇော်ခမ်းတာကိုရတာကိုဗျရှင်မြရဲ့နတ်ပဲအငွေပဲစားတာမဟုတ်ဘူးလားအတိစားတာလားအငွေစားအတိစားရှိခိုးတာကိုသူကြိုက်တာသူစားစရာမစားရလဲကိစ္စမရှိဘူးလောက်လေးချီးပြီးတော့လေယူသိနေတာကကြိုက်တာပဲအဲ့ဆိုလာနေမှာပေါ့ဒါကြောင့်လူတွေပူဇော်တဲ့နတ်ဆိုတစ်ပင်မှာလည်းထိုင်ပါနဲ့ဘာဖြစ်လို့ဆိုတော့ခဏလူတွေလာရင်သူ့ဘယ်လိုတရားဘယ်လိုထိုင်မှာထိုင်လို့မရဘူးတဲ့ပြီးတော့တော့တစ်စေးပင်အစရှိတဲ့သုံးဝင်တဲ့တစ်ပင်သုံးဝင်တဲ့တစ်ပင်ဆိုကျုံးမင်းလို့ပေါ့ဗျာအမလေးကျုံးမင်းလှလိုက်တာတော့ထိုင်ကြည့်ပမာလဲချက်နဲ့မိမှာရှင်မြဖဲမလားဖဲဦးလားဒီတစ်ပင်ခေါ်မှာနော်သုံးဝင်တဲ့တစ်ပင်ကြတော့လူကခုတ်မှာပေါ့နေထိုင်တဲ့တစ်ပင်ခုတ်တဲ့လူတွေပြဿနာတက်အောင်မှာနောက်ဆုံးမရတက်တော့အုပ်ချင်းအုပ်နဲ့ကိုတွေ့အောင်မှာဒါနိုင်ငံမဲ့တစ်ပင်တော့ရှင်မြပါမှတ်တော့တရားမထိုင်တဲ့တခြားမတော့ထိုင်တယ်အဲကြောင့်ဖြည့်ရှင်းနေရမှာဆိုလို့ပြီးတော့နံပါတ် 4တည့်ရဲ့ပင်နဲ့စားတဲ့အသီးစားပဲအသီးသီးတဲ့ပင်တွေက
Luri go pick Connie Rabia. Lagella, Corana do be. Raja. Wamabo. The Yama Shivan, Osabe, Shida Luria, Yandu go pick on it. Today, the Ashibi Osa Mashida Boa, Yandu Guinea, Panabuma Bidesro, they have been the being on the Tangan letter come. They have been between, oh, been calling down a deal, and a people who are Chammy Mobile, Mazanagam. To what do it? Oh, they did Lala, Yadale Shida. Only that, not have been lying, and some about Secund. The low as I trust. Now, I'm mad. Oh, being Zabi visitor to find a body. Fine, good. A Madriga Boku. Now, I let it do a Haman Yaron, say to the Paoli, Jaja, Chujan. Take a little bit of a comma. They have been bomb about. Jada Neta Kuran. Oh, I've looked at our own. Did they be in a mini movie machine? They've been oh, sign it up, but do my jam shop. I'm Gayara. Oh, a theme a she went a she be shadow, Yandu Wina. I think she be also a sheep level, Niniana, who they been jibo. I tell them I'm a devil. Oh, a day we need a Yandu polite. Chile. They have been never done no. They did a good and doing man. Took leader she did. They did Kura, did them a cool, benefit, don't a bit. Come on, jam, no matter. Malay candy what he did on me. Ajman Yamalum Yabu. You don't never know. Lino, don't swear, China that tipping. I will, darn. But low, what can I miss you? I and then I let him. To Wayama, if a bouquet, so no sembira body, who be Pimapia, Sandia. Nino needed the payment, Nene, Nelen and the Piro. Nina Pada, Egon. Piro never shall, we kings are the only account the tipping. Consider the payment, Menine. Piro never come, don't that lemon, she the tipping. Don't ya jay, let them at the pin side. Eight the pay on my dear tiny one. Rather look and dream my walk. No? They are tiny on the tipping. You live there, the top, lay, the top, no. Today sound Pogo dom you, Okata, Niazon Pogo, Nezima and the lab of Mudu, and Neza Nyaza Pogo, Okada Pogo, if they are tipping which and I buy, Tabi made a tipping elbow, something shining from she would. Tipping go, river. Tabi met tipping on my mamma machine. Lose or attaching jet of mana. Can't have attaching. Yeah, that is them. Tipping is really she out. A yoga machine. The you agree with China Peshabi and then get Shin on beauty on the Tanning Mare. Don't want a shim loan. I meant time and the other that she knows. She doesn't yard. Shimya. We was a good one, Yabuna. Oh, we was a good one like that. Mobu. Good thing, Sapida. The missing lazy, she don't bear my boy. Germany lately. Germany, if I got them at home. As a Shimya, Toya Sub Divido. To get Domani one, let me see the level. The China lady, tiny name. No, the kitchen be the door of no. Don't road we put it. In Indian, oh, like that in him minute. Manager, Chuy, no. Oh, that's a Chuy. I've toy, my dodgery, my soul now. Player of Araja, dashing low down, no. I bought time and the out dashing low. Then they play with all, leave her down, yes, on Bogo. Peter Mizima Bogo, and he now, Yala, the Bogo, call him, so then she when she bought it. The guy like, ah, no, don't be one, my Tanzania, Shibu, Kobe Bound, Shimby Bound, Tashin, no kind of Java. Mudu, and Yazan Bogo, against South the car, yeah. Tamiyago Korea, Token Shin can be leaving go, Nyon View Bido, there you candy, Sonia Kaji, the card that chin will never see my friend Shibari. Saudi never do, they be a money never do. But it is a love with for candy can be corner.
ကျောင်းမှာမနေဘဲနဲ့တစ်ပင်အောင်မှာနေတာကကောင်းတယ်ဒါပေမဲ့သူနေတာကကောင်းကောင်းမွန်မွန်ပြုပြင်နေတာမဟုတ်ဘူးမြင်တာနဲ့တင်ပဲသူကတော့စိတ်ချမ်းသာပြောတာမဟုတ်တကယ်တော့စိတ်ချမ်းသာတာမဟုတ်စိတ်ပျော်သွားငြိမ်းချမ်းမှုနဲ့ပျော်ရွှင်မှုမတူဘူးပျော်ရွှင်မှုကကြတော့သူကသောမနာနဲ့သွားတယ်ငြိမ်းချမ်းမှုကြတော့ဒုက္ခနဲ့သွားတယ်ဒုက္ခဆိုတာကမကောင်းတာကိုအကုန်လုံးဖယ်ပစ်တယ်သောမနာကြတော့မကောင်းတာလည်းသူကပြောတတ်တယ်ဆိုပါစို့ပွဲသွားကြည့်တယ်ကိုကြတဲ့ပွဲဆိုပြောနေတာပဲဒါမှမကောင်းမဲ့ပြောနေတာပဲမကောင်းမဲ့ချမ်းသာတယ်ဆိုမရှိဘူးကောင်းပြီမှချမ်းသာတာဒါပေမဲ့ဗျာနေရာတတ်တတ်လေးကြည့်ပြီးသူရပြောတယ်စိတ်ချမ်းသာတာပေါ့စိတ်ချမ်းသာတာကိစ္စမရှိဘူးဗျာတဏှာဖြစ်လာပြီလို့ပြောမလဲ။ငါနေရတယ်တတ်လိုက်တာကောင်းလိုက်တာတရားမှတ်ဖို့လာပါတယ်ဆိုပါမှလူတင်ဆောက်တည်ဖို့လာပါတယ်ဆိုပါမှဒါနဲ့စွန့်နေမယ်ဆိုရင်တော့ပြဿနာတက်မှာပေါ့။ဒါကြောင့်မို့စီမံခွင့်မရှိဘူး။စီမံတယ်ဆိုရင်လည်းပဲအနေစာပုဂ္ဂိုလ်ဖြစ်မှာပေါ့တဲ့။162ဒီလူတင်ဆောင်ပုဂ္ဂိုလ်၃မျိုးတို့တွေဟာလူများစုဝေးရာနေလူစီကရနေတွေမှာအဲ့ဒီတစ်ပြောင်းမှာမနေရပါဘူးတဲ့ဟုတ်တယ်လေပွဲရှိတဲ့နေမျိုးတစ်ပြောင်းမှာမနေနဲ့သူများထင်မှာပေါ့ပူဇော်ဇရာလို့ထင်မှာပေါ့သူများထင်ကြီးကံခြင်းလို့တရားထိုင်တာမဟုတ်ဘူးတရားထိုင်ရင်လည်းထင်ကြည့်တာကိစ္စမရှိဘူးတချို့ရှိသေးတယ်ထိုင်ပြီးစောင့်နေတာမလုပ်ရဘူးလေသင်္ကန်းကိုတဲ့အချိန်ကစပြီးတော့ပေါ့နော်အထင်ကြီးခံခြင်းတဲ့စိတ်ကိုမွေးရဘူးအချင်းကြီးခံကျင်တဲ့စိတ်ကိုမွေးပြီးဆိုရင်မဟုတ်တာတွေပြောလာတတ်တယ်မဟုတ်တာတွေလောက်လာတတ်တယ်သာသနာဆိုတာမဟုတ်တာလို့ကိုပဲကြည်ထောင်တဲ့နေရာမဟုတ်ဘူးမဟုတ်တဲ့စိတ်တွေကိုဖြည်းဖြည်းနဲ့ပယ်ထုတ်ဖို့ပဲလာပြီးတော့ကျင့်ရတဲ့နေရာမျိုးအဲ့ဒါကြောင့်လူတွေစုဝေးတဲ့နေကြီးရကြီးပေါ့ဗျာမနေ့ပိုင်းဆိုရင်မေတ္တာခါတော်နေမျိုးပြီးတော့ကစုံလာပြီးနေဆိုရင်ကစုံဒီညောင်ရီသုံးမျိုးပေါ့နော်တစ်ပင်ကိုလူတွေလာပြီးတော့ဒီလောင်းတာတွေဘာလို့တာရှိပြီဆိုရင်လူတွေကမြင်ပြီးတော့တားကြည့်နေပါဘူးကြည့်ရမကောင်းဆိုကောင်းတာပေါ့သူတို့ရဲ့စိတ်ထဲမှာတတ်တာအစစ်ပြင်ကိစ္စမရှိဘူးအထင်ကြီးလို့ကိုယ်ွက်တယ်ဆိုမဟုတ်ဘူးအထင်ကြီးတာမာနမတူဘူးနော်ပုံကြီးဆိုတာအထင်ကြီးလို့ဘတော်မှမကိုယ်ွက်နဲ့အထင်ကြီးတာလည်းမာနပဲအထင်သေးတာလည်းမာနပဲသူများထင်ကြီးကိုယ်အထင်သေးတာပဲအားကြတာနဲ့ထင်ကြည့်တာဘူးမှမတူဘူးနဲ့တချို့ရှိတယ်အိုးဘွဲ့အများကြီးရတာတော်လိုက်တာကွန်ပျူတာဆိုကိစ္စမရှိဘူးတတ်တာရှိလို့ကြီးညိုတာလားအထင်ကြည့်လို့ကြီးညိုတာလားမေးကြည့်ပေါ့ဗရာတရားရှိတဲ့ပုံကတော့လေကြီးညိုစရာမဟုတ်နဲ့ပဲကြီးညိုတတ်တယ်သူကကြီးညိုစရာကိုရှာတာမဟုတ်ဘူးကြီးတဲ့စိတ်ကိုမွေးထားတာဆိုပါစို့ဘင်းကြီးတစ်ပါးလို့ပေါ့ဘင်းကြီးကမလှမတမ်းမဲ့နဲ့မစားတတ်ဘူးတဲ့တရားကြတော့ဗျာအလူခံမတွေ့လို့အမတ်နှစ်ယောက်ကိုလှော်လိုက်တယ်တဲ့။ကိုင်းငါရဲ့ပွဲတော်ကိုယူတော့ဘယ်နေရာမှာအလူခံတွေ့လှူခဲ့လိုက်။ယသိလို့နာမည်ခံထားတဲ့လူနှစ်ယောက်ကကန္နာမှာငါမြားနေတယ်။သူကမဲ့ပုဂ္ဂိုလ်ကသူကယသိလို့ပုဂ္ဂိုလ်လက်ရှာတာ哦တွေ့လဲတွေ့ရောခါလဲဖွက်တာမမြားတယ်ဖွက်တာဒါပေမဲ့အမတ်တွေစိတ်ထဲမှာမကြိုက်ဘူးဝေါ်ထတဲ့အဝတ်နဲ့လောက်တဲ့လောက်အမှမှဆက်တာဒီလိုပုံမျိုးလူအဲ့ဒါပြန်ယူလာတယ်ဘေးကမွေးတာမေးတာပေါ့နော်ဘလို့လဲအလူခံပုဂ္ဂိုလ်မတွေ့ဘူးလားတွေ့တယ်ဟာတွေ့ရင်လူခဲ့ပေါ့လူဖို့မထိုက်တန်ဘူးတဲ့ဘာလုံးနေလို့လဲကွယ်ငါမြားနေတာဒါနဲ့ငါမေးပြစီအောင်သူတို့ငါမြားတာတော့ဟုတ်ပါပြီမင်းတို့သွားတဲ့အချိန်မှလည်းပဲ तू ကငါမြားတိုင်ခိုင်းပြီးတော့မြားနေတော့လားမဟုတ်ပါဘူးတဲ့ငါမြားတိုင်ကိုဖွက်လိုက်ပါတယ်ဒီကပြန်ပြောတယ်လူရှိမှမဟုတ်တာကိုလောကမှာရှက်တာကိုကသူတော်ကောင်းစိတ်တဲ့ဟုတ်တယ်လူရှိမှလူတွေမကြောက်ဘူးအာရိကနောတပါဆိုတာကိုလည်းတန်ဖိုးမထားဘူးပေါင်းချင်တဲ့ပြုစံလောက်ချင်တာလောက်တာကြည့်တော့တပါကြတော့လေကိုလောက်တာမှန်ပေမဲ့သူများတွေ့မှာကြောက်တယ်အဲကြောင့်ရှက်တဲ့စိတ်ရှိတာကိုကသူတော်ကောင်းလက္ခဏာတယ်ဘာလို့အတ္တစိတ်ကိုမွေးထားရင်တော့ဘယ်သူမှဆိုလူနိုင်တယ်အဲ့လိုမျိုးနဲ့ထင်ကြီးတဲ့စိတ်ကိုမွေးထားရင်တော့ထင်ကြီးစရာပဲလက်ရှာတယ်တနေ့တစ်ချိန်ချိန်မှာထင်ကြီးစရာတခုမှမရှိတော့ဘူးဆိုရင်အလကားပါကွာလို့ပြောလာတယ်အဲကြောင့်သာသနာဆိုတာထင်ကြီးခံဖို့အတွက်တရားကျင့်တာမဟုတ်ဘူး
ကိုကိုအထင်ကြီးတဲ့စိတ်တွေဖြောက်ဖို့လူတွေမှာထင်ကြီးနေတတ်တဲ့မာနတွေပြောက်ဖို့ညာကြနာမျိုးနော်အဲ့ဒါကြောင့်လူများစုဝေးတဲ့ချိန်မှာဆိုရင်တော့ဘယ်တစ်ပြောင်းမှမနေနဲ့ခက်ခင်းခင်းနေပေါ့နော်လူတင်ဆောင်နေတဲ့အဖြစ်ကိုတတ်နိုင်သမျှတေဝထားနိုင်ဖို့အတွက်တခြားလုံခြုံတဲ့နေရာတစ်ခုကိုပြောင်းရွှေ့ပြီးဒီတဲ့ကိုတရားချစ်နေတဲ့ဒါကိုလုပ်နေလို့မသိစေနဲ့လေလူတင်ပြည့်စည်ပုံအုတ်ကြောက်တည့်ရွက်မြက်အင်္ဂလိပ်တွေနဲ့မူထားတဲ့အရေးအောက်မှာနေလို့တဲ့ဆန္ဒနဲ့ဝင်ရောက်နေထိုင်ရခဏမှာလူတင်ပြည့်စည်တယ်။ဟိုဒီကြောင့်နေကောင်းနေတာဝင်အောင်ပါပါလေ။အောက်ကိုဝင်တာနဲ့လူတင်ပြတ်တယ်။တိလျက်နဲ့အမိုးအောက်မှာအယုံတက်ရာခဏမှာလည်းလူတင်ပြတ်တာပါပဲလို့အင်္ဂုတ္တရနိကေဆောင်မချေကပြောပါတယ်။လူတင်ကျိုး6မျိုးစိတ်ပင်ရဲဆိုတဲ့အကြောင်းကိုမိပြုပြီးတော့ဉာဏ်ဖြစ်တဲ့ဆိုတဲ့မြတ်စွာဘုရားစကားကြောင့်တတိယမိယနေတရားအားလျော်တဲ့အကျင့်ပฏิပတ်နဲ့ပြည့်စုံတယ်။သွန်သင်္ကန်းကြောင်းစိတ်တတိယမိယကကြောင်းဘုရားကဉာဏ်ဝင်တဲ့ပုဂ္ဂိုလ်တိုင်းကိုပုဂ္ဂိုလ်တိုင်းကိုရှောင်ရံ၄ပါးနဲ့ဆောင်ရံ၄ပါးမိကြဖို့တဲ့ပြောထားတာပေါ့နော်အဲ့ဒါဩဝါဒပြီးတဲ့ခေါ်တာဆောင်ရံ၄ပါးထဲမှာတစ်ဘုံကံမရှိလက်လာပါမရှိလို့စားစရာမရှိဘူးဆိုရင်တပိတ်ကိုဆွဲပြီးတော့ဆုံးခံစားပါဘုံကံကြည့်တယ်ဆိုရင်တော့လာဖို့တဲ့ဆုံးနဲ့စားနိုင်တယ်ပင်းတဲ့ဆုံးနဲ့စားနိုင်တယ်ဒါဆုံးပေါ့နော်သင်္ကန်းလည်းဒီတိုင်းပဲသင်္ကန်းဝတ်စရာမရှိဘူးလို့ညီးမနေပါနဲ့ပိတ်စားလေးတွေလည်းကောင်းပြီးတော့6ဆေးဆိုပြီးဝတ်ပါတကယ်လို့အမြင်ကဘုံကံကြည့်တယ်ဆိုရင်တော့လူတဲ့သင်္ကန်းတွေကိုဝတ်လို့ရတာပေါ့တဲ့ပြီးတော့ကြောင်းရဟန်းလိုဖြစ်လာပြီးတဲ့ချိန်ကစပြီးတော့စိတ်ခံဖို့မဟုတ်ဘူးအဲကြောင့်ကြောင်းကောင်းမရှိခဲ့ဘူးဆိုရင်နေစံကြောင်းမရှိဘူးဆိုရင်တိတ်တပင်အောင်ဝတ်တယ်မအောင်မှနေနိုင်ပါတယ်တဲ့တကယ်လို့ဘုံကံကြည့်တယ်ဆိုရင်တော့အုတ်ကြောင်းမိုးတဲ့ကြောင်းမိုးတဲ့ကြောင်းတရွတ်မိုးတဲ့ကြောင်းညမိုးတဲ့ကြောင်းအင်္ဂလိပ်မိုးတဲ့ကြောင်းတွေမှာနေနိုင်ပါတယ်ဒါတတိယစတုဒ္ဓကတော့စိတ်ဘုံကံမရှိဘူးယောဂဖြစ်တဲ့အချိန်မှာဆိုတော့နွားကျင်ရည်ရည်နဲ့စိန်ထားတဲ့ခန့်ခါတိကိုစားနိုင်ပါတယ်တကယ်လို့များဘုံကံကြီးခဲ့မဲ့ဆိုရင်အခုဖြစ်ပေါ်တဲ့စိတ်အလုံးကိုလည်းပဲသုံးဆောင်နိုင်ပါတယ်ဒါမိယ၄ပါးကိုဟောတာဘောတတိယမိယ၄တရားမြတ်စွာဘုရားချစ်ကျူးတဲ့အကျင့်ပฏิပတ်နဲ့ပြည့်စုံတယ်ပေါ့နော်ပြီးတော့နံပါတ်2အဖို့နဲ့ရလွယ်တဲ့အတွက်အပြည့်မရှိလို့မြတ်စွာဘုရားချီးမွမ်းတော်မူအတဲ့ပစ္စည်းကိုသုံးဆွဲရတယ်ဟုတ်တယ်လေကျောင်းဆိုတာတန်ဖိုးကြည့်တယ်အရင်ကားဆိုရင်လေဦးဇင်းတို့ဝင်ဘွားနဲ့နေခဲ့တာရဲ့ရဟန်းဘွားနဲ့သူများအောက်မှာနေခဲ့တာရဲ့ဆိုတော့ကျောင်းတွေရဲ့တန်ဖိုးနားမလည်ဘူးပစ္စည်းတွေတန်ဖိုးသိကိုမသိဘူးဗျာအော်အခုကိုယ်တိုင်ဗျာခေါင်းဆောင်ပြရတဲ့ချိန်မှာအော်ဟုတ်တဲ့ချက်တဲ့ဘုရားဆာတန်ဖိုးရှိတာပဲဘယ်ဟာမှအလကားမရဘူးပဲအော်လူရဲ့တတ်တာတွေကအဩဆရာကောင်းလိုက်တာဒီတော့တန်ဖိုးကြီးတဲ့ပစ္စည်းတွေကိုတော့သူတို့ကလူကျင်တာအဲကြောင့်မို့သိန်း100တန်တဲ့ပစ္စည်းကိုတူးတယ်ဆိုရင်အနည်းဆုံး3သိန်းတန်တဲ့စေတနာနဲ့တော့စောင့်ရှောက်ဖို့လိုအပ်တယ်မလွယ်ဘူးအကြောင်းတွေကိုအများကြီးတူထားကြတယ်ဦးဇင်းတို့အကြောင်းမစဉ်ကအလုပ်လုပ်လို့ရလောက်တဲ့အခြေအနေကြီးပေါ့နော်ရောက်နေပါပြီတော်တော်လေးတူထားကြပါတယ်တန်ဖိုးကြီးတယ်တစ်ပင်ဆိုတာကလေဘယ်နေရာမှာဆိုရှိတာပေါ့အဲကြောင့်မို့တန်ဖိုးနဲ့ပြီးတော့ရလွယ်တယ်တော့ရှိရင်တစ်ပင်ရရှိတာပဲဘယ်နေရာမှာဆိုရလွယ်တာဟုတ်ဟိုမှာနိုင်ငံပြောတာမဟုတ်ဘူးဟိုမှာနိုင်ငံပြည်ပြည်နဲ့တက်တော့ပါလာပါပဲတန်ဖိုးမထားတာပဲလူတွေတန်ဖိုးမထားတာပဲญาติတို့လည်းပြည့်စည်တယ်ပြီးတော့ဒီဩဇာလည်းဆုံးရှုံးတယ်ပြီးတော့ habitant ခေါ်မှာပေါ့နော်သိစံတွေရဲ့နေရာတွေလည်းပဲပြည့်စည်ဆုံးရှုံးတယ်တရားကျင့်ကျင်တဲ့ပုဂ္ဂိုလ်တွေလည်းနေရာပိုင်ဆိုင်မှုနေသွားတယ်။ဘာမှမတွေ့ဘူးဗျာဘာမှမတွေ့ဘူးသိပင်ကြီးဝါပင်ကြီးရှိမဲ့ဆိုရင်ဗျာတရားကျင့်တဲ့ပုဂ္ဂိုလ်များမှာပေါ့တရားကျင့်တဲ့ပုဂ္ဂိုလ်များနေလေလူသားတွေကံကောင်းလေပဲအခုဘာကြောင့်ကံဆိုတာအသက်တိုးလာတာရဲ့ပြီးတော့ယောဂများလာတာရဲ့အန်ဒရယ်ခဏကြုံနေတာရဲ့တခြားကြောင့်မဟုတ်ဘူးလေဟောခက်ပါပြိဿံတွေရဲ့နေရာလေးကိုပတ်ပြစီတာတော့မကောင်းဘူးလေနောက်အဲကြောင့်ဘယ်နေရာမှာဆိုရလွယ်တယ်ပြီးတော့နံပါတ်3သိရွေးတို့မပြတ်ဖြစ်ပေါ်ပြောင်းလဲနေတဲ့သဘောကိုအမြဲမပြတ်တွေ့မြင်နေရတဲ့အတွက်အိဋ္ဌသိဉ္ဇာဖြစ်တယ်အိဋ္ဌချင်းတယ်
or the only Flavian, or Majabu, Yindwabi, Majabu, Melavi, Majabu, Chuiwabi. Oh, the year to your Domadi, Made the ball, don't let the ball, then she the Arkanda leve, Diluve, Dimavi. The year Chivi or Diadabu, Miabe, Janda look for my bono, the other must Pessiga, Boda, so the Bobolia. The other Bobo Mishibu. Ninamia dea, Joan the Miandia. The only tree out Chivi or Mamied and this at the Wobala, saying that Doka the Wobala, the Tubana Biolomia, that another the Wobala, China Netherland, Tamadani, or not another, Uriavania, Bingania, oh, Biania, Fancy Villado, or Nagayana, Picona. Ajambo. Toraman did a Boboa, they are Yak. Imagine Maso, Massia, Bebe Gila. Don't let it up in the Adamali, you know, Toro Arabi, Toro Arabi. The other is in the Adama, they are shielding, Tina. I'm the Kanama Shamatina, Mahobia. There is a Doga Nadasura, is a da, Beda. We are Kanamale Shaluya, Beda, Bimale Shaluya. Physical Boras, Bima Shara, Primam Shaw. And I can't do any that amusing. The Gaudi, Chun, Nakutido, Nida Dama, the Atmabilo, physical Bora, Pidina, Tabima, the Miamuniza, Bimale Shide, Kujiwala, or Nuyabiambi, Muyabiambi, Sound Yabiambi, Ariadine and the Yambi. You don't never leave. Town I won't do the hour that Messiah Machiti. I look is some dinner, William Machiti. Town I won't do the hour that Messiah's around. Woman, the Yama Machida, the Anaponiati. Oh, John sort of 10 years ago by now. John is on a tipping mother and Nimbesi, tipping Manamia to John. The tipping to me, you are not tipping to me. Daniel John never there be won't do this. She said, John, she would. You know, look, is a Mutin Nigra. John wouldn't jump for that. Near a horn up here. A young also indeed. I think that is in the other. Home hobo. You done it. I repeat on oh, going making it. I look for it. Yeah, I look. Face I'm putting a William Gigi. Can I better be? I had them shoot, those are them shoot. You are never now. Because on Namian do one the Tanchi. Not reality. Rokazoshi, Bomazoshi, Akalazoshi. Oman and Diwana. The Masia de Aromali. Shingotin Yaji, Toda and Pitwavi, the Masia de Arsona Kamali. Biji Masa. Only among did you be in the David? To Jordan, Charles with the Tamali. Oman and Diwana, Nizam. To Nedriga, Bongam Jida, Nimandiana. To Nedriga, Bongan de la Shidam, Tepema Niare. To Nedriga, Bongan draw Jimalo, Kongema Niare, Nagatom Yoshide. Pomezo, Rokezo, Akadazo. Pomezo, Yimani. Rokozo, Tepemani. Akadazo, Kongema Niare. No, Akua, Tepema, Niramu, Rokezone to Niare. I don't protect the Tarabo. Aquabina. Nedwin and the Marovia, and a game of Peter never shall a lunatic are convenient based on the Oda, lose a jump. They may then do a 2 jumps only. They are much one of them. She will come like that. Gone. The answer, no? Shadow Bogo, no? The Ajiba, no? Peter, they are chosen them. Avoca the guy today. Sun is a rocamun is a breakeeper. Rocella, who will have paid, the being will have paid. You woman and neighbor, they be a man as a command. Women money. I'm really Malay. Avoca the king and Tamadian, whom is she dead? In Libyan Yama, Nilishida in Hanya, John Ingas in Nago, Sabibai. In Libyan Nivami, a woman Liva. I'm really she did not do the He couldn't saw the Anna Boda Pipi, who will build Pipi, and more of the women out there, the Anna Jean, they are horrible, warm of you, who knew about it. Peter Ubo Buada, Sangaya 1,000 Ubo Buada. Tagaleve, Yaya don't jello, you are Mabono. Galatega, the Tilu Quarter,
ပုဂ္ဂိုလ်ကြီးတွေကတပတ်တစ်ခါလောက်စီဝေးမကြာစီဝေးတာဟာအမှားကိုလည်းပြင်နိုင်တယ်အမှန်ကိုလည်းဆက်နိုင်တယ်ဘာသာကြီးလေးခုထဲမှာခဏစီဝေးဆုံးဘုရားအပြုဆုံးဟာအစ္စလာမ်အများဆုံးခဏတွေးရင်အမှားလည်းမြင်နိုင်တယ်အမှန်လည်းပြင်နိုင်တယ်တော်တော်ကောင်းတာတော်တော်ကိုကောင်းတဲ့အဲ့ဒီစနစ်အဲ့ဒါနဲ့လူတွေကပြောလာတယ်မှန်ကန်တဲ့တရားကိုကျင့်တဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့ခဏမတွေ့တာလဲမဟုတ်တဲ့တရားကိုကျင့်တဲ့ပုဂ္ဂိုလ်တွေမှာခဏတွေးသေးတာလေပြောစရာများလာတာလေအဲ့ဒါနဲ့ဘုရားကနေပြီးတော့15ရက်တခါတွေ့ရမယ်သိနေမှတွေ့ရတာအဲ့ဒါဥပ္ပပြုတယ်ခေါ်တာအပရိဟာနိယတရားခုနပါထဲမှာလည်းပါပါတယ်မကြတွေးတာဟာတိုးတက်ခြင်းအကြောင်းခက်တာကတကားတွေဆိုတဲ့ပုဂ္ဂိုလ်တွေကလည်းအကြောင်းခဏမလာဘူးဘုန်းကြီးခဏတွေ့တော့ဘုန်းကြီးလည်းပဲရှိန်တာပေါ့ဒါလည်းရှိန်မှာပေါ့ပြီးတော့လိုအပ်တာလည်းသိတာပေါ့နော်ဒါဥပ္ပပြုဖို့အတွက်ကြောင်းဝင်နိုင်တယ်ဆိုတာပြတာပေါ့နော်မိုးအောင်မှနေတဲ့ခဏအပြင်မှာမိုးရွာနေမယ်ဆိုရင်မိုးရွာနေတဲ့အချိန်မထွက်ဘဲနဲ့ဆက်ပြီးနေနိုင်ပါတယ်မိုးစက်တဲ့အခါမှာကြတော့မိုးအောင်မှအပြင်ကိုထွက်ရမယ်ပေါ့နော်ဆွမ်းစားကြောင်းတို့ဖြစ်meeting ကိုဖြစ်ဝင်ရောက်ပြီးတော့ဝတိဝငယ်ကိုလည်းပဲပြုလုပ်နိုင်ပါတယ်ကိုယ့်ရဲ့ဆရာကဆွမ်းစားကြောင်းထဲမှာရှိနေမယ်ဆိုရင်ကိုယ့်ရဲ့ဆရာကမိဖို့ထဲမှာရှိနေမယ်ဆိုရင်ဆရာရှိရသွားပြီးတော့ဘုံပြုလို့ရပါတယ်မထေကြီးကိုဆွမ်းပင်ဖိတ်လျှောက်ထားဖို့အတွက်လည်းပဲဆွမ်းစားကြောင်းရဲ့အမှုအောက်ကိုရောက်နိုင်ပါတယ်ကိုယ့်ရဲ့အသက်ကြီးတဲ့ဆရာတော်ကြီးကိုပင့်ဖို့အတွက်ဆရာတော်ကြီးကမူအောင်မှနေတာလေလမ်းအော်လို့မှမရတာပင့်ဆက်ရှိနေပဲဝင်ပြီးတော့ပင့်လို့ရပါတယ်ပါဠိသင်ပြီးတဲ့ဆရာပါဠိသင်ယူနေတဲ့တပည့်ဖြစ်မဲ့ဆိုရင်တော့သင်ယူနေတဲ့အချိန်တွင်အမှုအောင်မှနေနိုင်ပါတယ်ခက်ကြည့်သူဒိဋ္ဌံထားတာကအမှုအောင်မှမနေပါဘူးတဲ့ဟာလာဟင်းလေးဝိမြင်မှနေပါမယ်တို့ဘလောက်ပဲစောက်တည်တာစာပေသင်ယူခြင်းနဲ့ဆန္ဒရှိရင်တဲ့မိုးအောက်ဝင်လို့ရတယ်နော်ပြင်ပမှာမထတဲ့ညောင်ဆောင်စားတဲ့အရာတွေကိုအတွင်းမှာသိသိဖို့အတွက်အမိုးအောက်တို့ရောက်နိုင်ပါတယ်ဟုတ်တယ်လေဂရင်တို့ဘာလို့အပြင်မှာထားလို့မှမရတာသိဖို့ဆိုတော့ချက်ကိုဝင်လို့ရပါတယ်တဲ့ကိုတဲ့ဝါကြီးတဲ့သူနဲ့တူပြီးသွားနေတဲ့လူတင်ဆောင်ဉာဏ်ဖြစ်မဲ့ဆိုရင်ဝါကြီးသူရဲ့ပြိခရာကိုယူပြီးတော့ခီးသွားနေစဉ်ရုပ်တရက်မိုးရလာခဲ့မဲ့ဆိုရင်မထေကြီးရဲ့ပြိခရာကိုမိုးရမစုံအနိစ္စရာဇေယတစ်ပင်အောက်မှာဝန်းလုံးရရက်တော့လင်းစွာဝင်အောင်တယ်ဒီလိုသွားတယ်ကိုတဲ့သိကြည့်တဲ့ပုံပေါ်ပါတယ်ဒီစိတ်ကတည်ပြီးတယ်ကိုဒုတင်ဆောင်ထားတာကဘောအောင်မဝင်ဘူးဝိမြင်မှနေမယ်ဒါပေမဲ့ဆယ်တော်ကြီးရဲ့တပိတ်သင်္ကန်းကိုယူထားတာမို့လို့မိုးဆိုလို့မရဘူးတဲ့အဲ့ဒါမျိုးဆိုရင်တော့ဘောအောင်ဝင်ရမယ်တဲ့ပရိခရာသယ်ဆောင်မထားဘူးဆိုရင်တော့မိုးခုံပဲဆိုတဲ့အကျဉ်းနဲ့ဝင်နေဘူးတဲ့ပုံမှန်တိုင်းသွားပြီးတော့မိုးကိုပြီးမိုးဆက်သွားရင်တော့ဘောအောင်တစ်ဖက်ရမယ်တဲ့နော်ဒါဘောအောင်မှမရဘူးပေါ့လူတင်ဆောင်ပုဂ္ဂိုလ်၃မျိုးဩကတအမြဲဆုံးပုဂ္ဂိုလ်သစ်ပင်သစ်ကောင်းအိမ်တွေကိုတပိတ်သင်္ကန်းထားဖို့အမိပြုတယ်နေရှင်းတော့မအပ်ဘူးတဲ့ဟုတ်တယ်ဗျဦးဇင်းတို့ဘုန်းကြီးတွေကတော်တော်ခက်တယ်ဗျအရင်ကပေါ့နော်သင်္ကန်း30ရှိတယ်အဲ့ဒီသင်္ကန်း30ကတညာ၄တောင်မှပြင်းပြမနေရဘူးတမိုးတောက်မှရှိနေရတယ်ဒါပေမဲ့ဗျာတချို့နေရာတွေမှာကြတော့သင်္ကန်း30ကိုင်းပြီးသွားဖို့ဖြစ်ဘူးလေအဲ့ဆိုတနေ့မှထားခဲ့ရတယ်သင်္ကန်းပြည့်စည်မှဆိုလို့တိဆိုတဲ့ဒုတင်စောက်တည်တဲ့ပုဂ္ဂိုလ်ကိုဆိုးတာပေါ့အဲ့ဆိုဘာလို့ထားလဲဆိုတော့ဒိဋ္ဌံတင်တာဒါကိုယ်ပစ္စည်းဖြစ်ပေါ့နော်အဲ့ဆိုသင်္ကန်းထားမယ်ဆိုတော့ဘာလို့လဲဒီကလူတာလေအဲကြောင့်သစ်ပင်သစ်ခေါင်အိမ်တွေကိုတပိတ်သင်္ကန်းထားဖို့အတွက်အမိအနေနဲ့နေသင့်ဘူးပစ္စည်းပေါ့နောက်တစ်ခုရလာပါလိမ့်မယ်ရှင်ပြရနိုင်ပါမလားမထင်နဲ့ပြဓမ္မဝရကတိဓမ္မစာရတရားကျင့်တဲ့ပုဂ္ဂိုလ်တရားစောင့်တာပဲဆရာတော်ကပြောတယ်ရှင်ဗျာရွရတို့တော့ထွက်တဲ့အခါမှာသရှင်ပြီးအဆက်တဲ့ပစ္စည်းကိုရောက်ဖို့လွယ်ပါမလားဗျာရှောက်တယ်သင်္ကန်းလည်းပဲအဆက်ရဖို့မလွယ်ဘူးတပိတ်လည်းပဲအဆက်ရဖို့မလွယ်ဘူးဒါကြောင့်မို့တော့ထွက်တဲ့အခါမှာခက်ခဲအများကြီးကြုံနိုင်ပါတယ်ဆရာတော်ပြောတယ်ငါရှင်တဲ့ကြားကျင့်တဲ့စိတ်တကယ်သာရှိအလုံးအစင်းနဲ့ဖြစ်နေလိမ့်မယ်
ဒီစီရတူတင်စောက်ကြည့်မယ်ဆိုတဲ့စန္ဒနဲ့တာကြောင်းပြင်ထွက်ကြောင်းပြင်မှာကိုအဲ့ပစ္စည်းရှိနေစနေတယ်အဲ့လိုဖြစ်စွမ်းတာဒါပေမဲ့ဟန်တော့မလုပ်နဲ့တရားဆိုတာကဟန်လို့ဖို့မဟုတ်ဘူးတကယ်လို့ပေါ့နော်လွင်ဒီကောင်မှာသာသင်္ကန်းမိုးတယ်ကုရီကျောင်းတွေကိုပြုတ်ပြီးတော့နေနိုင်တယ်ဝင်ပြင်းမှာဒိုလီလေးချောင်းထောင်းပြီးတော့သင်္ကန်းတွေမိုးပြီးအဲ့အောင်မှာပေါ့အဲ့အောင်မှာတော့နေလို့ရတယ်မေစီမပုတ်ကိုတစ်ပင်တစ်ခေါင်အိမ်တွေကိုသပိတ်သင်္ကန်းထားဖို့လည်းမြည်ပြီးနေနိုင်တယ်ကိုတော့မသိဘူးလေတခါကြီးအိမ်မှာသွားထားတာလေဒါပေမဲ့အိမ်တွင်းကိုတော့မသိဘူးတဲ့ဘုရုပုတ်ကိုမိုးမျိုးအောင်မိုးပုံနဲ့လောက်ထားတဲ့အပိုင်းချမရှိတဲ့တောင်ဝမ်းတစ်ခက်တွေနဲ့မိုးကျကျမိုးထားတဲ့မှန်တဲ့ကစီတင်ထားတဲ့တယောက်ပစုအမှုလေဆောင်တက်ကိုလူတွေဆွပြရတဲ့တက်အိုတက်ပြက်မှာနေနေတယ်ဒီတူတဲ့ဆောင်ရဟန်းဟာသင်္ကန်းကျောင်းဆောက်လို့နေထိုင်တဲ့နေရာမှာမိုးကိုသင်္ကန်းမိုးတော့အကာကိုဝါထင်တစ်ပင်တရွက်တစ်သားသပြစသည်တို့ကာရမဲ့ဆိုရင်ဒီကာကိုရနိုင်ပါတယ်ဒါပေမဲ့ကိလေသာကိုခါထုတ်ရတဲ့ဒုတင်ချင်းဖြစ်တဲ့အတွက်အကာကွယ်ကောင်းကောင်းလုံးနေမယ်ဆိုရင်ဒုတင်မပြတ်ပြီမဲ့မသိတော့ပါဘူးတဲ့မိမိမှနေတာမှန်တယ်လေတိုင်းမှာဆိုလို့အကာကွယ်ကိုကောင်းကောင်းလုံးမယ်ဆိုရင်လုပ်လို့ရတာပေါ့တဲ့ဒါပေမဲ့ဒုတင်ကြည့်နေတဲ့ပုံကိုတယောက်တည်းဒါကြည့်မကောင်းဘူးလေဒါကြောင့်မို့သင်္ကန်းမိုးပြီးတရွက်သိခဲ့ထက်လက်ကမြတ်ကာလင်းပင်ကောင်းလာပြီလို့မှတ်လိုက်ပါဟုတ်တယ်ထေရလေးကားပြီးနေတော်တော်မလွယ်ပါဘူးဒါရကွင်းပြင်းမှနေရမယ့်ကိစ္စတော်တော်လေးမလွယ်ပါဘူးအဲ့လိုကြောက်နေတဲ့စိတ်ကိုကခန္ဓာကိုပြန်ရစီတာပဲသူကခန္ဓာကိုမကြိုက်ဘူးခန္ဓာဒုက္ခရတာဘူးဆိုင်ဒါပေမဲ့ကိလေသာနေစက်မှာတော့ကြောက်တယ်ဗျဒီပေါ်လေးပေါ်တာပဲဒါတော့ပြောစရာမရှိပါဘူးတောင်းတွေရှိမယ်ဆိုရင်တစ်ပင်ချုပ်ပုတ်ကြီးဟာတစ်ရွက်6ပုံမှာထိုင်မယ်ဆိုရင်တော့ပိုကောင်းတာပေါ့ကိုထိုင်တဲ့နေရာမှာတိတ်ကမ်းမြမရှိစေရဘူးတဲ့ထိုင်တဲ့အခါတစ်ပင်လေးတွေပတ်ချဝန်းနေတဲ့အတွက်ဒီတက်ခတ်မှုနေဘူးသက်သာနိုင်တယ်ဟုတ်တယ်အပတ်လည်းတစ်ပင်ရှိနေဆိုတော့ထိုင်မယ်ဆိုရင်စင်ပြေတာပေါ့ရန်ဆိုတာတရားရဖို့အတွက်တရားရဖို့လူကြီးဖြစ်တဲ့အတွက်နေရအဝတ်စားရွေးရဘူးတဲ့တရားရအောင်သာကြိုးစားအားထုတ်ရမယ်ကျောင်းသင်္ကန်းဆွန်စီလေးပါးသောပစ္စည်းရအောင်အမထုတ်တဲ့ဘူးတဲ့ပြိဿမြောက်လည်းပဲမလုပ်တဲ့ဘူးဟုတ်တယ်ဗျသင်္ခါယေဝဒခေါ်မှာပေါ့ခတိရဝနယေဝဒသူစင်လူသိကြောက်တာရှင်သာရိပုတ္တရာရဲ့ညီလူတွေနဲ့နေပြီဆိုရင်မပြောချင်းနဲ့ပြောရတယ်လုပ်ချင်နဲ့လုပ်ရတယ်အဲကြောင့်မတူရလေအသက်လုံးရှာတော်မှနေတာဘယ်သူနဲ့မှပတ်သက်စရာကြောင်းမရှိတော့ဘူးဒါပေမဲ့လေဦးဇင်းတို့ပုရုဇဉ်တွေကတော်တော်ကိုအားတာပဲပြိဿမများတာကိုများအောင်လူနေတာကိုလူများအောင်ဆွန်သင်္ကန်းကြောင်းစီးတွေနေတာကိုများအောင်လုပ်တယ်လေတကယ်ဦးဇင်းတို့စဉ်းစားကြည့်တာပေါ့နော်ကိုယ်အတွက်လောက်တာလားဦးဇင်းတို့တော့မဟုတ်ဘူးစေတော်ကြောင်းတားစီပင်ပြန်ပြောတာပဲဘာအတွက်တော့တရားဟောတရားနာဖို့အတွက်ပြီးတော့ပြိဿတွေလာတဲ့အခါမှာချမ်းသာစွာနေဖို့အတွက်ကိုယ်တော်တစ်ခုမှမရှိတွေ့ကြည့်ပါလေကိုယ်သိမှမပါမှာမဟုတ်ဘူးလူတွေကြတော့လေပြောလိုက်ရတာတခါကြီးပစ္စည်းဥစ္စာဆိုမစူရဘူးနော်ပြင်ကတော့ဘာမှမပါဘူးအဲ့လိုပြောတယ်ဘုန်းကြီးကဒီเจ้าတွေဆွဲမယ်ဆိုရင်တော်တော်လေးတော့မဟုတ်ဘူးခါကြရင်နားစရာပေါ့နော်ဆရာတော်ပြောတယ်သူများမလို့ရင်လို့ထွေးလိုက်တဲ့တူမင်းတို့ကအားရပါရက်နေတာမင်းရှက်ဘူးလားအဲ့ဒါဟုတ်တာပဲသူများကစွန့်လိုက်တဲ့ပစ္စည်းကိုမစွန့်နိုင်မပေးနိုင်ပဲနဲ့စွဲနေမဟုတ်သေးဘူးဗျအဲကြောင့်ပစ္စည်းချမ်းသာဖို့လည်းမလိုပါဘူးလူများဖို့လည်းမလိုပါဘူးတဲ့လူတင်ဆောင်ရဟန်းဆိုတာအနေစင်ရအစားစင်ရအဝစင်ရဆိုတဲ့အခြေအနေကိုကြည့်ပြီးတော့စိတ်မပြတ်ရဘူးတဲ့ဒါလူတင်ဆောင်တဲ့ပုံကိုပြောတာဟုတ်ဆွေကြောင်ကြီးနဲ့ထိနေအောင်မရပြီမဲ့လို့ခန္ဓာရှိနေတဲ့၍စင်ရတွေးနေရမှာပဲတဲ့တမာတိရှိပြီးတော့စင်ကြောင်သိနိုင်တယ်တဲ့တမာတိမရှိဘူးဆိုရင်စင်ကြောင်မသိနိုင်ဘူးဆိုတဲ့တွေးနေပေါ့နော်ဒီလူတင်နဲ့ပတ်သက်ပြီးတော့ဆောင်းရရှောင်းရတွေကိုလူတင်ဆောင်ရှင်းမထီတွေညီလန်းပိတ်ကြတဲ့အတိုင်းလိုက်နာပြီးတော့ညွှန်ကြားချက်ကိုကြည့်ပြီးတော့ကျင့်သုံးဖို့ပဲလိုအပ်တာပေါ့ဒါလူတင်ဆောင်ဖို့ကိုပြောတာပဲဒီစုပ်စာချမ်းသာဖို့နဲ့လူတင်ဆောက်နေတာမှာပေါ့တာလူတင်ပစ္စည်းဘုံနဲ့မိမိတို့စန္ဒနဲ့နေချင်းကျုံးကအမိုးငါမျိုးအောက်တို့လည်းကောင်းတစ်ပင်ရုပ်တို့လည်းကောင်းဝင်ရောက်ခဏမှလူတင်ပစ္စည်းတွေ
အခုပဲအယုံတက်မယ်ဆိုတဲ့အရာကိုသိပြီးတော့အမိုးတစ်ပင်ရမှာအယုံတက်ယုံမြနဲ့လူတင်ပြည့်စည်တယ်လို့အင်္ဂုတ္တနိကေသမထေကဆိုတဲ့အဲဒါတစ်ပင်အောက်ကိုဝင်လို့မရဘူးဒီလိုမျိုးကွင်းမြမှာနေတဲ့အတွက်ရလာမယ်ကျူကတော့တစ်အာဝါဒပြိဘောဓအာဝါဒဆိုတာနေရာနဲ့ပတ်သက်ပြီးပြိဘောဓဆိုတာနှောက်ရှက်ပစ္စည်းများလေးလေအနှောက်ရှက်ပေါ်လေမယုံရင်လူတွေကြီးခီးသွားပြီဆိုရင်လေပစ္စည်းချက်လို့မပြီးနိုင်တော့ဘာမှမပြီးနိုင်ဘူးဟိုအထက်ရဒီအထက်ရဒါပဲလို့မဟုတ်ဘူးကြံခဲ့တဲ့ပစ္စည်းတွေသူများမသုံးအောင်တင်ရသေးတယ်ဟိုလို့ကိုရှုပ်ဘုန်းကြီးတွေကခီးသွားမယ်ဆိုစုပ်ကနေဆင်းသွားပြီဒါကမပြီးသေးဘူးပစ္စည်းဥစ္စာများရင်အလို့ရှုပ်တယ်အခုပစ္စည်းဥစ္စာမရှိတော့အလုပ်ကရှင်းသွားတာပေါ့နဲ့ထိနာမိတာကိုပဲပြောင်းနိုင်တယ်ဟုတ်တာပေါ့ထိနာမိတာရှိလို့မရဘူးလေကွင်းမြတ်မှနေတယ်ဘုန်းတော်ကကွင်းမြတ်မှနေငိုက်နေတယ်ရှက်စရာကြီးဟုတ်တယ်လေဘုန်းတော်ကကွင်းမြတ်မှငိုက်နေတယ်အေးရမှာမဟုတ်အဲ့ဒါမဟုတ်ပဲရှက်တော့ဘူးတော့အားသမီးတွေလို့ညစ်ကတ်တွေ့တာမရှိလောလားဆိုတာနေရတဲ့ဆိုတဲ့စကားနဲ့သူတော်ကချီမွန်မှုခံရတယ်ဟုတ်တယ်ဘာမှတွေ့တာမရှိဘူးသူတို့ကစားဆက်ရှိတာစားတာအဲ့ကိုတန်မသွားဘူးလူတွေကသာလေရေကတဲ့မှာထားလို့ထားနေပုံရသာသိလို့သိနေသမင်တွေကလေနေရာလာလေအဲ့ဒီနေရာလည်းမဆွဲဘူးစားစရာစားတယ်အဲ့ဒီစားစရာလည်းတန်မသွားဘူးသိလို့လာတာပဲလေအရေးအာဝါဒတို့၌ညစ်ကတ်တွေ့တာမရှိချင်းဟိုဒီနေရာလည်းကောင်းလိုက်တာအမလေးအရေးလည်းကောင်းလိုက်အေးလိုက်တာအမလေးကောင်းလိုက်တာဒီလိုစမျိုးလုံးဝမရှိဘူးတဲ့ဒါပေမဲ့ငါရိုင်လေးမျက်နှာတို့နဲ့အပိပင်မရှိဘူးလို့လဲဆိုတော့သွားရောက်နိုင်ခြင်းဟုတ်တယ်လေဆိုကွင်းမြင့်မှနေတာဘယ်နေရာသွားတော့သူ့ရဲ့လွတ်လပ်တာကြီးပဲလေရှောင်းအလိုနဲ့ချင်းစားတဲ့အကုန်လုံးနဲ့ပြည့်စုံခြင်းအကျိုးရှိပါတယ်သွားတော့မလုံးနဲ့နော်ဒါလူကတော့မဖြစ်ဘူးလူကတော့ဘလို့မှမဖြစ်ဘူးပြီးတော့166သုတ်တန်တူနေရှင်ညာကုန်မှာနေတာပြောတယ်နာသုတ္တန်နဲ့ပဋိခိပါမယ်သုတ်တန်မဟုတ်တဲ့အရာကိုပယ်ပါ၏လူတွေနေတဲ့နေရာမနေဘူးလို့ပြောတယ်သောတာနိကိင်္ဂတမာရိယမေသုတ်တန်နဲ့ဒီလေးရှိတဲ့ယဟန်ရဲ့အကြောင်းအင်္ဂါစင်တာကိုစောင့်ပြပါ၏လူတွေနဲ့နေတဲ့နေရာမှာမနေဘူးသင်္ချမ်းကုန်မှာနေမယ်ဒါစောင့်ပြတာပေါ့နော်သုတ်တန်တဲ့တော့တီထောင်တဲ့အခါဒီနေရာဟာသုတ်တန်ရဲ့ဖြစ်တယ်လို့သမတ်ကမြတ်နဲ့သုတ်တန်မဖြစ်ပါဘူးတဲ့ချို့ရွာတွေစောက်တယ်လေလူတွေမြုပ်ဖို့လူတွေမိရှုပ်ဖို့ယူချက်နဲ့ဒီနေရာကိုသုတ်တန်ဒါသင်္ချမ်းကုန်လို့သတ်မှတ်တာပေါ့နော်သတ်မှတ်ယုံနဲ့တော့သုတ်တန်မဖြစ်သေးဘူးတဲ့ဘာဖြစ်လို့ဆိုတော့အလောင်းကောင်းတွေမပေါ်ဘူးမမျှော်သေးဘူးတဲ့တည်တဲ့လူမှမရှိသေးတာသူတွေကောင်ဖုတ်ခြင်းမြေမြုပ်ပြီးပြီဆိုရင်တော့သုတ်တန်ဖြစ်တော့တာပါပဲတဲ့ဒါဆိုရင်ဗျာကိုယ့်ရဲ့အိမ်နဲ့သုတ်တန်ပဲအမြဲတမ်းအာတုပထားနေခொနည်းတော့ထားမကြောက်ပါဘူးနော်အယုတ်ဆုံးသူတွေကောင်ဖုတ်ခြင်းမြေမြုပ်ပြီးဒီကာလမှာ7နှစ်တိုင်အောင်ဆွန့်ထားတဲ့အရာဖြစ်ပါစေတဲ့သုတ်တန်ပါပဲတခါလေးပဲလူပြုတ်ဖို့လေဒါပေမဲ့လေရွာပြောင်းနဲ့ပါသွားတယ်ဘလောက်ပဲလူတယောက်မြုပ်လူမြုပ်ပြီးဖို့တဲ့နေရာသုတ်တန်ပဲအဲ့ဒါသာဆိုရင်တော့မလီသုတ်တန်ကင်းမဲ့နေရာကိုမရှိဘူးမြတ်စွာဘုရားလက်ထက်ကပုံတိုင်းတရားသူသိကြည့်ကြတယ်သူများသိတဲ့နေရာမှာသူမသိချင်ဘူးသိပြီးတဲ့အခါမှာသူများမြုပ်ထားတဲ့နေရာမှာလည်းသူ့ကိုမမြုပ်စေချင်ဘူးအဲ့ဒါသူ့သားခေါ်ပြီးတော့တောတောင်မှာလိုက်ရှာတာတဲ့ဘယ်သူမှမြုပ်တယ်လို့မထင်တဲ့နေရာပေါ့နော်တွားရှာတာအဲ့လိုတွားရှာတဲ့အခါမှာဒီပေါ့သူကအရိယာဖြစ်မဲ့ပုဂ္ဂိုလ်ဆိုတော့ဘုရားနဲ့တွားတွေ့တာလေတခါကြီးဘာလိုက်လုံးနေတာတော့မှန်ပါဗျာဒီပြီးတော့သိရင်ဘယ်သူမှမမြုပ်ဘူးတဲ့နေရာကိုလာရှာတာတွေ့ပြီလားဒီညာပဲတွေ့ပြီတဲ့ဘုရားပြောတယ်တခါကြီးအဲ့ဒီနေရာမှာတခါကြီးဘွား900မြုပ်ဘူးတယ်ဘွား900မြုပ်ဘူးတယ်မတည်ဘူးတဲ့နေရာမရှိဘူးဒါပေမဲ့အခုသုတ်တန်လူတင်ပြောတာနော်ကိုယ်တန်ခါရဖို့သုတ်တန်လူတင်စောက်တည်တဲ့ပုဂ္ဂိုလ်ကတော့မတည်ဘူးတဲ့နေရာမရှိဘူးဆိုတော့နေကျင်တဲ့နေရာနေလို့မရဘူးသုတ်တန်လူတင်ကတော့လူမြုပ်ဖို့ရမယ်ဒီဘွားမှာနော်မိဘူးတဲ့1980ခု1990တော့သုတ်တန်လူတင်စောက်တည်တဲ့ပုဂ္ဂိုလ်လိုက်နာမဲ့စီကံနေလာပြီဗျာဒီလူတင်စောက်တည်တဲ့ယဟန်ဟာသုတ်တန်အရက်မှာစင်ကြံမန္တစသည်ထိုးပြီး
မြောင်ဆောင်အင်းမြင့်တွေကိုအကြမ်းနဲ့ခင်းပြီးတော့တောက်ရည်သုံးဆောင်ရည်တိထားလျက်တရားစာပြီးတင် जा ပို့ချကခန္ဓာထဲဝါဆိုမရဘူးသုတ်တန်တူတင်စောက်တည်တယ်ဆိုပြီးတော့သုတ်တန်မှာဒီစာလေးသင်လာပြိဿကိုတရားဟောလည်းမလုပ်ရဘူးတဲ့ဒီဒုတင်ကျင့်ကားတဲ့ဆောင်းတိုင်းရန်ဘူလေးလာတယ်တကယ်မလွယ်ဘူးတကယ်မလွယ်ဘူးတားခက်တယ်တဲ့ဒီဒုတင်ကဒါကြောင့်မို့တဲ့ဖြစ်ပေါ်လာနိုင်တဲ့ဘေးအန္တရာယ်ကိုကြိုတင်ကာကွယ်တဲ့အနေနဲ့သံဃာမထေရကိုဖြစ်ဖြစ်သက်ဆိုင်ရာရွာလူကြီးကိုဖြစ်ဖြစ်မိမိသုတ်တန်ဒုတင်စောက်တည်နေကြောင်းကိုကြိုတင်ပြီးကြောင်းချလာရမယ်ဟုတ်တယ်ရွာတိုင်းမှာရက်ွက်လူကြီးရှိတယ်လို့သံဃာနာကဘုန်းကြီးရှိတယ်လျှောက်ထားရတဲ့ရှင်ပြကြီးဒီပြီးတော့သုတ်တန်ဒုတင်စောက်တည်နေတယ်တကားလည်းဒီတိုင်းပဲတကားကြီးဦးဇင်းတော့သုတ်တန်ဒုတင်စောက်တည်နေနော်ပြဿနာတက်လာရင်ရှင်းလို့ရအောင်အဲဒါကြောင့်ဘယ်လာမှလည်းမသိသုတ်တန်မှာနေထိုင်စဉ်အတွင်းအန္တရာယ်မရှိအောင်လည်းပဲမမေ့မလျော့တော့တတိတရားနဲ့နေထိုင်ရမယ်တဲ့စင်ကြံချောင်းမဲ့ဆိုရင်လည်းသူသိကောင်ပုံရအရက်ကိုစောင်းနဲ့ကြည့်ရှုပြီးတော့လေးလာခက်ခတ်ပြီးစင်ကြံချောင်းမယ်ဟုတ်တယ်အလောင်းတွေကိုမရှိတဲ့နေရာကိုနဲ့ခက်ခတ်ထားလို့မို့ဆိုရင်ထိုင်ခြင်းဘယ်လိုလုပ်မှာသူများတွေကဒီကုသလို့ကြောက်တယ်ထိုင်သွားတဲ့ခါမှာဟော့တောင်းဆိုကျုံရှိတယ်ကျုံတဲ့ကျုံဟော့တောင်းတဲ့တူပဲဟော့တောင်းဆိုတာတော့နာမည်ကလက်ကျုံပေါ့ကျုံတဲ့ဟောလေတာအဲ့ဒီကျုံတွေမှာဘုန်းကြီးတွေကလေဟိုတယ်တို့ဗန်မျိုးတို့မှနေလို့မရဘူး။ကျောင်းမှာသွားနေရတယ်။အဲ့ဒါကျောင်းသွားလျှောက်တာပေါ့။သင်္က6ရက်တဲမယ်ပေါ့။ထိုင်းမှာရှိတဲ့ကျောင်းတွေကကျောင်းတိုင်းမှာသင်္ကန်းကိုရှိတယ်။မိရှုတဲ့မိတိယူဆက်ရှိတယ်။အဲ့ဒါနဲ့စိတ်ထဲနဲ့ဆူတောင်းတယ်။ကျောင်းနိုင်ဆရာတော်ကြီးကအဲ့ဒီမိရှုတဲ့မိတိယူဆက်မှာရှိတယ်ကျောင်းသားမှာမထားပါနဲ့လို့ဆူတောင်းတယ်။ဆူတောင်းသိပြတာပဲ။အဲ့နာမှာသွားထားတာ။ကဲ့ရဲ့ဟာဒုက္ခတော့ရောက်ပြီညဆိုရင်မင်းကမှောင်နေပြီဗျာကိုလည်းကြောက်ပဲရှင်းအဲ့ဒါနဲ့ဟိုဘက်လည်းပြောလာတာမင်းတို့ကြက်တို့နေပါကွာငါ့ကိုတော့အခေါင်းပေါ်မှာထိုင်မပြပါကြောက်လို့ဒီမလေးပြောထားတယ်အဲ့ဒီဘက်ကိုစောင်းနေကြည့်ပြီးတော့လေးလာကက်ကတာခဏကြာအရေးတွေရှိပြီးတော့အဲ့ဒီအရေးကိုတရက်လို့ထင်ဘူးလို့မလဲအဲ့ကြောင့်ကက်ခတ်ထားအဲ့မှာအခေါင်းကြီးတန်းစီနေတာဟာဒုက္ခတော့ရောက်ပြီအေးရတာပဲဒီပြောအောင်မေးမကြောက်နဲ့ပေါ့နော်အဲ့ဒါကြောင်းလာလောက်တာရကြောင်းနေသေးသေးလေးလှုပ်တာမကြောက်နဲ့ဒီကောင်တော့လှုပ်ပြီကွာအေးရတာပဲမအေးလို့မရဘူးမအေးပါဘာလို့ရမှာအေးပြတာတရက်မရှိမထင်နဲ့ရှိတာပဲသူတို့ပုံသားတစ်ခုပဲလေဘာမှမကျင်းတာလည်းမသိပါဘူးသုတ်တန်တို့သွားတဲ့အခါမှာတဲ့သွားရုံနန်းတိုင်းမသွားဘဲနဲ့ဖြန်းနှန်းနေတာတဲ့ကိုသုတ်တန်တို့တင်စောက်ကြည့်တဲ့ရဟန်းမမသိစေဘဲနဲ့ပြိဝဲစာသွားရမယ်တဲ့သူအတိပိယမှာ2ယောက်ပဲနော်ရွာလူကြီး1ယောက်ရယ်ပြီးတော့ရွာမှာရှိတဲ့ဆရာတော်ကြီးတစ်ပါးရယ်အဲ့2ယောက်ကိုပဲသူပြောရမှာကျန်တဲ့ပုံကိုပြောနေတဲ့နေခင်းအချိန်မှာပဲသုတ်တန်တို့သွားရတော့တင်ကောတစ်ပင်တောင်ပိုးစားတဲ့အရာတွေကိုညှက်ခါအထင်မှအောင်မှတ်သားထားမယ်။နေရာမှာတစ်ပင်ရှိတယ်ပြင်မှာတောင်ပိုးရှိတယ်ခဏကြာမှတ်ထားတယ်သွားရင်တရက်ချိန်မှာဆိုဒီလိုမျိုးပိုင်းခြားမှတ်သားထားတဲ့အတွက်ညချိန်မှာတင်ကိုစားတဲ့အရာတွေကိုတစ်စေအတွင်းကြောင်မဲ့ဖွယ်နေတယ်မထင်မှားတော့ဘူးတဲ့။ညချိန်မှာတစ်စေ blues တို့ overhead လက်ခက်မဲ့ဆိုရင်မြေခဲကြောက်ခဲတွေနဲ့မပြစ်ပါနဲ့တဲ့အဟုတ်ကိုပါမပြရဘူးဦးဇင်းတို့ဆရာတော်ကြီးကအမြဲတမ်းဆုံးပါတယ်ဦးဇင်းတို့နေတာတောကြောင်းမှနေတာဟိုတောင်ကြီးပေါ်မှာကျောင်းဆောက်တာဦးဇင်းတို့ကတောင်စင်ကျောင်းရွာနဲ့လည်းခက်လန်းလန်းဆရာတော်ပြောတယ်ဘယ်နေရာမှမပြည့်နဲ့ကိုယ်လည်းမမြင်ရဘူးလေမမြင်နဲ့ပြစ်တဲ့ကောင်တို့ထိသွားရင်ဒေါသပဲဖြစ်လာတဲ့အခါမှာကိုယ်ကခံရမှာလေအဲကြောင့်ဟိုပြစ်ဒီမဲ့မပြစ်နဲ့သုတ်တန်တို့နဲ့စောင့်နေနေတဲ့နေ့ကစပြီးတော့သုတ်တန်တို့နေ့စဉ်မပြတ်သွားမယ်တဲ့တလားဆိုတလားပေါ့နော်ဒီနေ့ကစပြီးတော့တလားဒီသုတ်တန်တို့နဲ့စောင့်ပြမယ်လို့ဒိဋ္ဌံထားရင်အဲ့တလားဒီသွားရမယ်င်္ဂုတ္တရနိကေသမထေရီကတော့သုတ်တန်မှာသကောင်ရံကွန်နေထိုင်ပြီးမိုးတောင်းနေရင်သုတ်တန်မှာပြန်လာရမယ်လို့မိတ်တယ်ညတော့ဟိုကမနေ့လင်းဝေလီမှာပြန်အဲ့လိုပြောတော့ခိုင်းတာမရှိတော့မထင်နဲ့ဗျာသူတို့ဆယ်တော်ကြီးပြောပြဘူးတယ်ဟာသူကလမ်းလျှောက်တာကိုမကြောက်မလန့်ဒီပုံရတယ်သူတို့အခုလက်ရှိတဲ့ဆယ်တော်ကြီးသင်္ချာကုန်းတာဖြစ်သွားတာသူကရေးတန်းသွားဆယ်တော်ပြောပြတယ်ဟာဒီပုံလေးပုံစံမျိုးတဲ့မထင်ရတဲ့ရုပ်တွေအများကြီးပဲ
ထူးဆန်းတာနော်အဲကြောင့်တရားမရှိမတင်နဲ့အဲ့ဒါမှကိုမပါစေနဲ့ပေါ့လေသက်စေဘလူးများကြိုက်နေတဲ့နှမ်းထောင်းပက်ထမင်ငါအမဲနိုးရီစီတင်းတဲ့စားတဲ့အရာတွေကိုသုတ်တန်တုတင်စောက်တင်နေတဲ့အချိန်တွေမှာမစားသင့်ဘူးဘာဖြစ်လို့မစားသင့်လဲဆိုအဖြစ်ပြီးသားသက်စေတွေဘလူးတွေကြိုက်တယ်အဲကြောင့်ဘာကြိုက်လဲကြည့်တာနော်နှမ်းထောင်းကြိုက်တယ်တဲ့ပက်ထမင်ကြိုက်တယ်ပက်ထမင်လို့ဆိုမကြိုက်ဘူးအမှငါထမင်လို့ကြိုက်ပက်ထမင်ပြီးတော့ငါအမဲအညင်းနဲ့ထွက်တဲ့ဟာအမဲနိုးရီစီတင်းတယ်ဒါလုံးဝမစားပါနဲ့သုတ်တံမှာပြန်လာရင်လည်းပဲညီသည့်ဒကမတို့ရဲ့အိမ်တွင်းတို့မှာဝင်ရဘူးတဲ့ကြောင်းတက်ရပြန်ရမယ်ဘာဖြစ်လို့ဆိုတော့ခုတော့ကပ်ပါလာတယ်ဟိုကအာနာလို့တော့မခင်လို့အိမ်ထဲဝင်လိုက်ပါပြီတဲ့အဲ့ဒီကောင်အိမ်မှာနေခဲ့မလို့လုပ်မလဲအဲကြောင့်ဆရာတော်ကြီးပြောတယ်ဟိုမှာဘာဘယ်ကနေယူရလဲမသိပါဘူးလူတွေသေးပြီဆိုရင်လေဟိုရိုက်ခွက်လိုက်တယ်ပြီးရင်လက်ပြခေါ်တယ်ကိုယ့်ရဲ့အမေကိုယ့်ရဲ့ဘေကိုယ့်ရဲ့ဆွေမျိုးကနတ်ပြောင်းတာဘယ်လိုလုပ်မလဲတင်ကြကုန်းမှာခေါ်မဲ့လို့မရှိလို့နေတာတရားတွေကကိုယ့်ကခေါ်လိုက်လို့ရှိရင်သူကပါလာပြီလို့ဘယ်ကောင်လိုက်တာမှလည်းမသိရှင်းပြလိုက်နိုင်တာဆိုလိုက်နိုင်တာပေါ့ဩမြို့စမ်းကြည့်လေလူတွေကတရားမရှိဘူးတဲ့တင်ကြကုန်းမှာကျတော့သွားမအေးရဘူးမိလင်းတဲ့နေရာမှာနေတာတရားမရှိဘူးလို့နေတာရှိတာပေါ့သွားစမ်းကြည့်နော်ဒါကြောင့်မို့ကျောင်းကိုတိုက်ရပြန်ပါအိမ်ကိုဝင်ပါနဲ့ဒါကတော့သုတ်တန်တုတင်စောက်တင်တဲ့နေရာမှာလိုက်နာမယ်စီကံတွေပါပဲသုတ်တန်တုတင်စောက်တင်ရင်မစားတဲ့အစားတော်များတယ်နေဘူးလေဗျာ1989 1991ဒုတင်ဆောင်တဲ့ပုံကိုသုံးမျိုးဥက္ကဋ္ဌအမြင့်ဆုံးပုံကိုသူ့သေးကောင်နေစဉ်မပြတ်ဖုတ်ကြည့်ခြင်းသူ့သေးကောင်အပုံနဲ့မပြတ်နံလျက်ရှိခြင်းနေစဉ်မပြတ်ငိုကြွေးတန်ရှိခြင်းဆိုတဲ့အင်္ဂါ3ခုနဲ့ပြည့်စုံတဲ့တင်ညာကုန်းဆိုတော့အကောင်းဆုံးပေါ့။တိုင်ကရစရာလေအမြဲတမ်းမတာကိုချနေမယ်။ပြီးတော့လေအပုံနဲ့ကလေနံအမြဲတမ်းနံနေမယ်။ပြီးတော့လေတင်ညာကုန်းကိုလာတဲ့ပုံကိုယ်တွေငိုတန်တွေမဆဲရှိနေမယ်တင်ညာကုန်းတွေအကောင်းဆုံးပဲ။တိုင်ကရလွယ်လို့။ဟောလူမရတဲ့ဆိုတာကမုံနဲ့စားမုံနဲ့ဆောင်ခန္ဓာကိုကြည့်စဉ်ကာလမှာလူမကြီးဖြစ်လို့အခုတော့စုပြီးသွားမယ်ဆိုတော့မတန်းဘူးပေါ့နော်။တကယ်ကြည့်လိုက်မယ်ဘာမှလည်းမချဘူး။ဆိုတော့ဒီပစ္စည်းကြောက်လေးနေစားတာအဲ့တော့ကလာလာရေးကြီးဝီတီမုတ်ပိုင်းပေါ့နော်ဝင်တွေဘဝတွေရဲ့ဖြစ်စဉ်ကိုပြောတဲ့အခါမှာသေသာလောင်းတယောက်ဘယ်လိုဖြစ်လာတယ်လဲဆိုတာကိုအသိစိတ်ပြောထားတာပစ္စည်းကြောက်လေးနေစားတာနောက်ဆုံးသေသွားတဲ့အခါမှာပြာလေးလိုပဲပြန်ဖြစ်သွားတာဒီတွင်းမှာဦးဇင်းတို့ကုသိုလ်လုပ်ခွင့်ရတယ်အကုသိုလ်လုပ်ခွင့်ရတယ်အကုသိုလ်တော့လုပ်ခွင့်မဟုတ်ဘူးပေါ့လုပ်ချင်တော့လုပ်တယ်ကုသိုလ်တော့လုပ်ခွင့်လုံမဖြစ်တယ်အဲ့ဒါကြောင့်မုံတဲ့သေးမဲ့လူတယောက်နေတယ်ဗျာမိုင်ရိုင်းမမကန်ကန်နဲ့အကုသိုလ်တို့ဆိုတော့မလုပ်ပါနဲ့တတိကင်းလို့လုံပြီးတယ်ဆိုရင်ထားပေါ့ကြိုင်လုံးလို့လုပ်တယ်ဆိုတော့တော်တော်မိုက်တာပဲနော်အခုကြည့်နေတိုင်းသေးနေတယ်နေတိုင်းမြုပ်တဲ့သင်္ချာကုန်ဖြစ်ရမယ်ပြီးတော့ကောင်းနဲ့မပြတ်နိုင်တဲ့နေရာဖြစ်ရမယ်နေ့စဉ်မူကျွေးတဲ့ရှိရမယ်ဆိုတဲ့အင်္ဂါနဲ့ပြည့်စုံတဲ့နေရာကညီငယ်ဆုံးပုံကိုယ်တွေနေတဲ့နေရာမျိုးသုတ်တန်တုတင်စောက်တည်ပေါ့နော်ဒီစင်မှာပုံကိုယ်အဲ့ဒီအင်္ဂါ၃မျိုးထဲမှာတစ်မျိုးမျိုးသောအင်္ဂါရှိတယ်သုတ်တန်ကြတော့မေဇိမာအလလပုံကိုယ်တောင်းဆိုလို့မပြည့်စုံဘူးနော်မုဒုပုံကိုယ်သုတ်တန်လက္ခဏာညီကမြတ်သုတ်တန်မှာနေတဲ့တုတင်စောက်တည်တဲ့ပုံကိုယ်ဘယ်အာသုဘမှမချတော့ဘယ်အာသုဘမှမချတဲ့နေရာမှာနေတဲ့ပုံဒါလည်းမခေဘူးနေရပါဘူးလေဒီစဉ်းစားကြည့်တယ်ဦးဇင်းတို့အခုဒီကြောင်းပေါ့နော်အစကလာကြည့်တော့ပေါ့နော်ရွာနေကြည့်ရတာဟိုဝင်းပြင်းဘာမှလည်းမရှိဘူးအင်းနေအိုင်းနေအခုကြတော့ဦးဇင်းညဖက်လမ်းလျှောက်စဉ်းစားကြည့်တယ်အိုးအရင်ကဆိုရင်အခုဦးဇင်းကြောင်းဆိုတာတော်တော်စွန့်ကြတယ်ဝင်လာပြီးတော့ထဲဝင်လာတကယ်လို့သာလို့ကြောင်းလည်းမရှိဘူးမိလည်းမရှိဘူးဆိုရင်အရင်ကပုံစံနဲ့လွှတ်ရင်ဝင်လာရမှာမဟုတ်ဘူးအခုကြတော့မိလည်းရှိနေတယ်လူလည်းရှိနေတယ်မလို့တတိရှိကြအောင်ဆောင်တာဘယ်နဲ့ဗျာတောက်တန်ကမ္မထံလွယ်တဲ့ကိစ္စပဲလွယ်ဘူးမလွယ်ဘူးအဲကြောင့်မို့စောင့်တည်တဲ့ပုဂ္ဂိုလ်တွေတော်တော်ချီးကျူးပါတယ်ဒုတင်စောင့်တည်တဲ့ပုဂ္ဂိုလ်၃မျိုးထဲမှာ၃မျိုးပါတယ်တာမန်မဟုတ်တဲ့နေရာမှာနေရင်ဒုတင်ဖြစ်စီတယ်တဲ့တောက်တန်မဟုတ်တဲ့နေရာမှာပေါ့နော်
သုတ်တန်တို့မသွားတဲ့နေ့မှလည်းလူတင်ပြက်တယ်ဒါကြောင့်မို့ညာဆိုတာနေဝင်တဲ့အချိန်ကစတချမ်းကဘယ်သူမှမနေဘူးစိတ်ချအဲဆိုတော့ကိုကနည်းနည်းလေးမမှောင်ခင်သွားလိုက်မနေခင်ပြန်လာမမှောင်ခင်သွားမနေခင်ပြန်အဲ့လိုတော့မှာပေါ့နော်သုတ်တန်တို့နဲ့စောင့်နေတဲ့ရလာမှကြိုးအားဆံမျိုးရှိတယ်ကျင့်ပရဏတတိအစဉ်ဖြစ်နေတယ်သိမယ်ဆိုတာအမြဲတမ်းလက်ခံထားတယ်ကြောက်တာပြောတာမဟုတ်ဘူးနော်သိချင်းတယောက်လက်ခံသွားတာလူတွေကပြောတယ်မရဏတတိငါသိမောချတရားမြည်အချိန်မဲ့တာလို့တော့သိဘူးတွေးတာတဲ့ negative thinking မဟုတ်ဘူးလားတဲ့ကြောက်မနေဘူးလားတဲ့မတူဘူးဗျာတိုင်ဝမ်ကညံတယ်ကြောက်တဲ့ကြောက်อ่ะမတူဘူးတိုင်ဝမ်ကညံတာပညာကြောက်တာကဒေါသကြောက်တဲ့ပုဂ္ဂိုလ်ကအိုရာနာရာသိတာတွေ့လို့တိုင်ဝမ်ကမရဘူးငါလည်းအိုမယ်ငါလည်းနာငါလည်းသိမယ်ဆိုခေကိုမဆိုင်ဘူးတိုင်ဝမ်ကြအဲ့လိုမဟုတ်ဘူးအချိန်မရွေးသေသွားနိုင်တယ်ဒီမရဏတတိနဲ့ပတ်သက်ပြီးတော့လုံခဲ့တဲ့နှစ်ကဘုရားရှင်ဟောခဲ့တဲ့တရားကိုနားပြီးတော့နှစ်ပြည့်တဲ့နေ့မှာလေဟောလာမှဖြစ်သွားတယ်ရကန်းတဲ့မာလေးလို့ပေါ့ဒီသိချင်းတရားကိုအမြဲတမ်းဆင်ခြင်တဲ့ပုဂ္ဂိုလ်တယောက်ဟာသူ့ရဲ့ဘဝမှာသေဖို့ရှိတာမဟုတ်ဘူးနေဖို့တဲ့သေဖို့ကိုတွေ့နေတယ်ဒါလည်းဟုတ်တာပဲဗျ life is uncertain ဘဝမသိကြဘူး death is certain သိချင်းတရားသိရတယ်ဘယ်ဘဝရောက်သိနေမှာမသိတဲ့ပုဂ္ဂိုလ်ရှိမှမရှိတာအာရှင်များနိဗ္ဗာန်မှာမရှိဘူးလားပုဂ္ဂိုလ်ပြောနေတာနိဗ္ဗာန်မှာပုဂ္ဂိုလ်သူမှမရှိဘူးလေမသိတဲ့ပုဂ္ဂိုလ်မရှိဘူးအဲဒါသိချင်းတရားကိုရေးလက်ခံထားလိုက်အားလည်းသိမှာပဲသူလည်းသိမှာဘာမှကြောက်နေတယ်သိမှာပဲနော်သိမှာပဲဆိုပြီးမကြောက်ပဲနဲ့ရှောက်လို့တာပြောတာမဟုတ်ဘူးနော်အသေးကိုလက်ခံထားဖို့နှစ်မမေ့မတည့်ရောနေလေးရှိခြင်းလေဟုတ်တယ်သုံးသက်မနေတဲ့ပုဂ္ဂိုလ်ကတတိတစ်ချက်လုပ်လို့မရအောင်ဒီတက္ကတရားပြောဘူးတယ်သူကပိုပြေးဒီလွှားရင်းနဲ့တိုးတဲ့ရောက်သွားတာအဲ့မှာလေသုတ်တန်တုတင်စောင့်တည်နေတဲ့ဆရာတော်တစ်ပါးနဲ့တွေ့ဆရာတော်ပြောတယ်တဲ့တက္ကကြီးဒီဘက်ဆိုမသွားဘူးဟိုဘက်ပဲသွားတကယ်ပဲတဲ့ဗျာမသွားဘူးဆိုရင်ပဲသွားအတားကျန်းတာပဲတဲ့တက္ကကြီးပြောသားပဲဒီကောင်ရကျန်းတယ်အဲ့မျိုးနော်ဒါဆိုတော့ဗျာအမြဲတမ်းမမြဲတဲ့နေရာမှာရှိနေတဲ့သဘောတူကိုကပြေးဆိုင်နေမှာပေါ့နော်သုံးအတုပအာယုန်နမိတ်ကိုရနေခြင်းအတုပအာယုန်နမိတ်ကလည်းပဲလူတရားကိုအရိယဖြစ်စေတဲ့ယတတတိတာနေဉာဏ်တော်ဖြစ်သွားသေးတာနော်ပြီးတော့နံပါတ်၄ကာမရာဂကိုပဲပြောင်းနိုင်တယ်တတ်မဲ့တဲ့စိတ်ဆိုတာဘာကိုကြည့်ရရှင်တဲ့ပုဂ္ဂိုလ်ကြည့်တာသိတဲ့ပုဂ္ဂိုလ်မကြည့်ဘူးသိတဲ့မသာတော့ကြည့်ပါလားဘာတတ်မဲ့ကဘယ်နေရာလဲလို့ကြည့်တာလူချင်းယူသွားလိုက်မြတ်စွာဘုရားလက်ထက်ကဒီမှာကိုကြိုက်မိတဲ့ယဟန်လေးဘုရားလည်းသိတာပဲကြိုက်နေတာတော့ထားတာအဲကန်ဆိုးတယ်ဗျာဒီပုဂ္ဂိုလ်ကလည်းကြိုက်လိုက်တာလေတနေ့ကိုမခံဘူးဒီမှာရဲ့ကောင်းကျိုးကောင်းကြောင်းကိုပေါ့နော်ကြားနေတာကြားနေပြီတွေ့ကျင်တာသူကတနေ့တည်းမှနေတာကိုအဲ့ဒါနဲ့တည့်ရကြတော့နယ်လဲနေတဲ့ဉာဏ်တစ်ပါးနဲ့သွားတွေ့တာသူကပြောပြတာအိုးဒီနေ့လေဒီမှာအိမ်မှာဆုံးခံပြီးပြန်လာတာအိုးယူတည်လိုက်တာကြီးညိုလိုက်တာဒကမကြီးကလေတော်ကိုကြီးညိုတာပဲသူကသောတာပန်ဖြစ်သွားတာဟိုအဲ့ဒါနဲ့လေအစာကလေးကမှသဘောကျနေတယ်ရင်ဒီစကားကြတော့လေတွေ့ကျင်လိုက်တာအဲ့ဒါနဲ့အမှန်လို့ရဟန်းပေးတာရှင်ဗျာဒီမှာအိမ်မှာဆုံးကိုဘယ်လိုလောင်းတယ်လဲဝါစင်နဲ့လောင်းတယ်ဥပမာဆိုဒီနေ့ကဆက်ဝါလောင်းရင်မနေ့ကဆက်တော့ဝါပေါ့အောက်ဆင်းမဲ့ဆိုရင်ဒီနေ့ဆက်ဝါစဉ်မနေ့က9ဝါပေါ့ရှင်မြတ်ဘယ်နဲ့ဝါတော့ဝါမေးကြည့်လိုက်တော့ဟန်ကြတာပဲရှင်မြတ်မြင်သွားမနေ့ကရှင်မြတ်ရောက်ရင်တော့ဒီမှာအိမ်မှာရှင်မြတ်ဆုံးကြွားမှာပဲဆုံးကြွားမှာပေါ့ဟန်ကြတာပဲပြန်တလဲလေးနှမ်းလျှောက်လာတာရောက်တဲ့ကြောင့်သူ့ရဲ့ဝါစင်နဲ့ဆိုတော့လေဒီမှာအိမ်ပါသွားတာခက်တော့ခက်တယ်ဗျကြားဖို့ရုံနဲ့ချစ်တာကိုတို့လို့မရဘူးလေကြားဖို့နဲ့ချစ်မှာပေါ့အဲ့ဒါနဲ့လေသူဆုံးခံကြွားတဲ့နေ့မှာပဲဒီမှာနေမကောင်းဘူးထွက်မလာဘူးစောင့်နေတာပေါ့လေသူကပြင်းနေတာကိုအဲ့ဒါနဲ့အရိယာရဲ့ထုံးစံပါဗျာလက်ကကန်နိုင်သိတဲ့၍မဟာတိကဒါနကိုကိုယ်တိုင်လုပ်တယ်အဲ့ဒါနဲ့ဒီနောက်မှာရှိနေတဲ့
ပေါ်နေကိုပေါ်တယ်ငါတွဲပြပါပေါ့ရဟန်းကိုကိုယ်တိုင်ကတ်ချင်တယ်ပေါ့ရဟန်းလည်းသူလို့ဆိုမယ်ဒီမှာမြင်တော့အိုးမပြင်းမစင်တော့မှဒီလောက်လှနေပါလားကမ္မရာကတဘူးမပြင်းမစင်မဲနဲ့ကိုဒီလောက်လှနေတာပြင်စင်ထားရင်ဘယ်လောက်လှမလဲအိုးကမ္မရာကနေစက်တာလေးဆုံးစားနေတော့အဲ့ပြန်ပြီးတော့လေဆုံးဒီလက်ထားတာမစားနိုင်ဘူးမအောင်ပြီးတော့တွေးတော့လေဆွဲလန်းနေတာပေါ့မကြပါဘူးဗျာဒီမှာတေးရောဒီမှာတေးတဲ့ခါမှာသူကပြစ်တန်စားလေ prostate မဟုတ်နော် prostate မဟုတ် prostate ကချင်းနေမပေးလို့ပြစ်တန်စားကြတော့ချင်းနေပေးမှရတာသူကဇီဝကရဲ့ဒီမှာအရင်အားလှလုံးလို့နိုင်ငံရဲ့တန်းစာနေနဲ့ထားလာတာသူဆုံးတော့လေမိမိသားမင်းညာနေတော့သွားလျှောက်တယ်ရှင်ဗျာတိမှာတော့ဆုံးပြီဗျာအေးဆုံးပြီဆိုရင်တရားကိုထုတ်ထားလိုက်ဒါမဲ့အဆောင်ချတာရင်မွဲစင်နဲ့လုံးဝရင်ထိစင်နဲ့ရင်နားစင်နဲ့ဒီတန်းထားတာဒီရဲ့နှစ်ရဲ့ကြောင်းတာဘောအကြောင်းကြီးကြာတော့လေဒီလုံးလေးထွက်ဖူးအောင်ဖြစ်လာအဲ့ဒီအချိန်ကြာမှဘုရားကနေတော့ရာဇီမှာရှိတဲ့ယဟန်တွေကိုမိတ်တော့ယဟန်မှန်တယ်များတိမှာကိုဝတ်ကြရမယ်အဲ့ဆိုတော့ဗျာခုနအိတ်နေတဲ့ဘုန်းကြီးပေါ်တယ်မလားပြောတယ်အာရှင်ဗျာမလုပ်နေတာတော့အိတ်နေနဲ့လေတိမှာစီသွားဖို့ညမိတ်ထုတ်တာလေတိမှာလည်းလားအဲ့ဒါပိတ်စိတ်တော့သွားတော့ပါလေရောတောက်တာနဲ့ဘုရားကနေပြီးတော့မိသားမင်းကြီးကိုမေးတယ်မင်းကြီးဒီမှာနဲ့တညပြုတ်ပါဖို့တယ်ဘယ်လောက်ပြရတော့အတပြ1000ပြရပါတယ်ဗျာတဲ့ကြော်ညာကွာအရင်ကတညပဲအခုအသက်ပေးမယ်1000နဲ့လူတိုင်းယူစေဘယ်သူမှယူမယ်လို့မရှိဘူးနောက်ဆုံးဈေးလျှော်ရင်တကြက်ရောက်သွားတကြက်လည်းပဲယူမယ်လို့မရှိတော့ဘူးနောက်ဆုံးအလကားပေးတယ်ဗျာယူဘယ်သူမှယူမယ်လို့မရှိဘူးအဲ့မှာအာတုဘဆိုတာသူဘာကောင်းတယ်လို့ထင်တော့မှာတော့ကြိုက်တာပေါ့အာတုဘမကောင်းတော့ဘူးဆိုရင်ဘယ်သူကကြိုက်မှလဲဆိုတရားဟောတော့ခုနတိမှာချက်တဲ့ရန်သောတာပန်ဖြစ်သွားတာဒါကြောင့်ကာမရာဂပဲကောင်းတယ်ကိုကမြင်တွေ့နေတဲ့အခါမှာရှင်းတန်နေတော့လေချစ်စံလို့ထင်တာဘလောက်ပဲချစ်စံကောင်းတဲ့ပုဂ္ဂိုလ်ပြောသိကြည့်ပါလားဘယ်သူကချစ်အောင်မလဲပြောကြည့်လေအဲ့အကောင့်ထဲမှာเนี่ยဘယ်သူတူဝင်အိမ်မှာလဲဘယ်သူမှမအိပ်ဘူးအဲ့တော့တူသေးခြင်းနဲ့ဘယ်လောက်ပဲတူသေးတရတိလာဇာကပညာမတွေ့ရင်တနည်းလေးပေါင်းပါပဲအဲကြောင့်သောတာလူတွေကိုစောက်တည်တဲ့ပုဂ္ဂိုလ်ဟာဘလို့နည်းနဲ့မှတတ်မဲ့တဲ့စိတ်မပေါ်ဘူးတဲ့ပြီးတော့တရား68ကိုခန္ဓာနံပါတ်5ကိုခန္ဓာရဲ့အတုပသဘောကိုအန္တလဲရှုမြင်နိုင်ခြင်းသူများမှာမဟုတ်တော့ကိုခန္ဓာကိုကြည့်ပြီးတော့ဒီခန္ဓာကြီးကသိပြီးရင်ဒီလိုဖြစ်တယ်လို့ငါခန္ဓာလည်းသိပြီးရင်ဒီလိုဖြစ်မှာပါလားဒါတိုင်ကပြောဟောတာကြောင်းရင်ရှောင်ပြေးတယ်တန်ဝေကောင်းရရင်ရှောင်မပြေးဘူးမြင်တိုင်းဒီလိုဖြစ်မှာပါလားဒီလိုမဖြစ်ဘယ်လိုလုပ်မလဲဆိုပါစို့ဘုရားလောင်းတိရတမင်းသား29မှာတွေ့ခဲ့တဲ့အာယုံတွေကသူ့ကိုကြောက်လန့်သွားစေတယ်။အိုရာရတွေ့တယ်နာရာတွေ့တယ်သိတာတွေ့တယ်လူဆိုတာအိုတတ်ပါလားမို့အောင်ဘယ်လိုလုပ်မလဲလူဆိုတာနာတတ်ပါလားငါလည်းခန္ဓာရှိတဲ့အတွက်နာမှာပဲမနာအောင်ဘယ်လိုလုပ်မလဲလူဆိုတာသိတတ်ပါလားခန္ဓာရှိတဲ့အတွက်ငါလည်းသိနိုင်တယ်မသိအောင်ဘယ်လိုလုပ်မလဲဒါတိုင်ကခေါ်တယ်ဒီတိုင်းပဲခန္ဓာကိုအမြဲတမ်းကြည့်ပြီးအာတုပပဲအာတုပဆိုကောင်းတာပြောတာမဟုတ်ဘူးမကောင်းတာပြောတာအာတုပဆိုသိသွားတာပြောတာမဟုတ်ဘူးမတင်တယ်တာခန္ဓာကိုယ်နဲ့ဒီတိုင်းပဲဥစ္စာလို့ရင်မကျွေးနေကြပါလားဟုတ်လားမလားနာနာမနာမေကြီးမနေ့အရာထားတဲ့အခါမှာမျက်နှာမသေးပဲနဲ့နေကြီးအမြဲတမ်းတန်ရှင်းလို့ကောင်းတယ်ထင်ရတာမတန်ရှင်းရင်မကောင်းဘူးအောက်တဘကမ္မတန်ရှုတယ်ဆိုတော့ဓမ္မရှုရတာဟုတ်အောက်ဆက်ဘာဖြစ်လာလဲခန္ဓာမှန်တယ်မြတ်ကိုအပြည့်မြင်လာတော့ခန္ဓာကဲ့ပြီးတဲ့နိဗ္ဗာန်ကိုဝင်နေတာ6တန်ဝေကအဖြစ်များခြင်းဒီတိုင်းအောက်တဘကမ္မတန်သွားရှုနေသုတ်တန်သွားလို့ရှုနေတော့ဘလို့မှလောကကြီးကိုတတ်မဲ့တဲ့စိတ်မရှိတော့ဘူးညှိငွေသွားတာတိုင်ဝေကဆိုတာညှိငွေတာနောက်ထပ်လိုချင်တော့ဘူးနံပါတ်9မကြမ်းမမာဖျားနာအိုမင်းရောပြီးတော့တေဆုံးတဲ့သူများကိုခဏတွေ့မြင်နေရတာဖြစ်တဲ့အတွက်ကျမ်းမာခြင်းလူပြိုခြင်းအသက်ရှည်ခြင်းစတဲ့အရာတွေကိုအမိပြုပြီးဖြစ်နေတဲ့မမာနကိုပယ်ကောက်နိုင်တယ်။ဟုတ်တယ်ဗျလူတွေမှာလေအာရောကြမန်ကျမ်းမာတဲ့ပုဂ္ဂိုလ်ကလည်းကျမ်းမာတယ်ဆိုဖြစ်တတ်တယ်ငါတို့ကလေကျမ်းမာတာဘာသာအ
Asaji de po ala de membe. Do the book whatever, or the book with me. Kimano only will children look at Mamoda. Oh, yeah, man. As you will give it and dead a day. Allow Ben Chanjama, the Abbey, love and Nubu, the Abbey, love at the Shibi, the Abbey, the Giant, the Yama. The Yama did a book, Mazoram Chido. Take a hold of it. Do they tell me about Papilo, Namana Tower, Giant Yard, Sensalo, yeah. What should I do? Can well not team. What can we go? I think you are my boy. You are my sheet, to the only sheet. O do she and now do she? They do she. China go GB or Tavia. I can we go. Now we got you are my boy. And I will leave Mamma in my Jamma, Manubu, Mata she, Jamma the bull at the Chin and the Amari. Look at the bull at the Chin and the Amari. That's the bull at the Chin and the Amari. I know the Amma load to me. Mazo that Managa, Temla, would it? You don't never shit. The being at the river, the canine. But look under in a twitch on, sound of your I will do other period. The emails, the Indiana, the Canada. Lokama, Jonet, Yatanasula, the Alama, Suha. The Gurumiabu, the Paloma Gurumiabu, Nara Guriare, Ura Tana Kaluya, the Abama Kalumiabu. The Indiana, the Canada. Found a job. To the Jans of Mishu, to the Andres of Mishu, Pito, Chonam, Peter never go. Namdu, Udiliza, Yano Chimo Kanji, Nadwe, Bluriga, take it up. Nebanjan Lama would have sweat so the young Nebanjani with our caroni. Pavilo, Henrico, Bluri, Nadriga, Chidale. Nachida, Gizamshu, Naga, Lugon. Lugon, Lumai. Lugon Chida, Mamma Sambu, Lumachida, Dorot, Sunday. He loves who only the Bogu, Gogo, and as a chinny, Dr. Tusan away. As in Kuma, Dr. Counted the Ashili. Oh, you just said, Lonelians are a colony on how the Parimia can help money. They don't be really high. Parimia so can help money. Can I she did Tiago, Shama, Piemezra, Tuma, the Shidoli, pay how much damage the same sheet of food. No, that was today. Set Mama who's in Seraba by no? Who be Loraga, told them to them. What told them with one time who stood out of Todama by here to the other. Told them otherwise, Shajila, the Gilia with him. Now told them about Shida, more boy Malaysia. Who Jenny Najeni, the Jenny Kumalashi. Do Jenny in a South in some Shibus on Amadia. Although coming in the Chido Yabare. Film ran under the theatre at the ball, sitting on Yava. Or the answer of women, Mamshia, and Amashina. I will Medina. Pomada for them, Mohan is sitting before. Upamada for the video shooting medicine. Oh, not Diabala, not Diabala. That's the answer of how we shall charm Tinida. Which was readable, no? Yes, again, did the come Muelea load the Toka Tinida. Oh, Canara Piada Diagram, agreement. Kita got a diamond routine. But why are low woman never? Why I ain't gone now? Oh, that be your uncle. Dually. Coco San Pibis and Aya opinion. Eh, Bimamin, Kanda Goli. Magamusu, the Tamigan, you are. Kanda Tamidoni, the Bodia. They are chatting in Mahanuana. Katakan dia manji le mabe mina manji aduba mima bo kataka le kamara ga shiနေတဲ့အတွက်aduba မတင်ဘူးသူကတင်အိုးလှားလိုက်တာဟိုကတော်တော်အိုသွားပြီအမလေးပါမျိုးမျိုးပဲပြန်ကြည့်ပါခန္ဓာကြည့်လိုက်ငါရဲ့ခန္ဓာဟာသူများရဲ့သေလို့အခေါင်းထဲဝင်ရတယ်လို့ငါလည်းအခေါင်းထဲဝင်ရမယ်ဒါကံကောင်းမှဝင်ရမှာနော်တချို့မသားတွေအခေါင်းထဲဝင်လိုက်ရအောင်လူထဲဝင်ရဖို့အခေါင်းထဲကိုအခုကိုဗစ်နဲ့တည်တဲ့လူချိုးနဲ့ထုတ်ပြီးတော့မိရှုပ်ပြတာဒါကြောင့်မို့ငါလည်းတရားမှာပဲမသိခင်မလုပ်မေးပေါ့အပိနဲ့ပိဿဝခိတဗံ
သေခြင်းတရားကိုအချိန်တိုင်းစဉ်းစားကြည့်ပါမမောစရာဘာမှမရှိဘူးငါကလေဒါကြီးကိုစွဲနေတာဒါပေမဲ့စွဲနေတဲ့ခန္ဓာတော်မှာစွဲလို့မရဘူးဒါဆိုခန္ဓာကစွဲနေတဲ့အရာဆိုရင်ဘာတော့စွဲမှာပြန်စဉ်းစားလိုက်အသက်လည်းကြီးနေပြီအခုဒီအစွဲကိုမလျှော့သေးဘူးလားအစွဲမလျှော့ရင်အစွဲခံရမှာအပယ်ကစွဲတဲ့ပုံကိုဆိုတာလေစွဲတဲ့ပုံမှာဆွဲချတာဗျာမဆွဲတဲ့ပုံကဆွဲလို့မရဘူးဘာဖြစ်လို့လဲသူကပို့တာကိုပေါ်တက်သွားတော့ဆွဲလို့မရဘူးဆွဲတဲ့အရာကိုလားဆွဲချလို့ရတယ်ဒါကြောင့်မို့သုံးပါမဆွဲပါနဲ့လူတိုင်းဘောရထားတာဖြစ်တဲ့အတွက်အလုပ်ကိုလုပ်ရတာလေလုပ်တော့မရဘူးလက်ခါရမယ်လက်ခါရတော့ဟိုဝဲဒီဟိုသုံးဖို့အတွက်ဝယ်ပါဆွဲဖို့အတွက်မဝယ်ပါနဲ့ကိုကနေပြီးတော့သုံးဖို့ဝယ်ထားတဲ့ပစ္စည်းတွေကိုကိုဆွဲမိတဲ့တော့ကိုအပယ်ချမဲ့အရာဆိုတာကိုသိတိုင်းဒီပစ္စည်းပဲတန်ဖို့ထားတယ်။အဲကြောင့်အိမ်မှာရှိတဲ့ပစ္စည်းအလုံးဒီအပယ်လည်းကျစေနိုင်တယ်။အိမ်မှာရှိတဲ့ပစ္စည်းအလုံးဒီအပယ်ကလည်းလွတ်စေနိုင်တယ်။ဥပမာမျိုးဒီ။ယောနိသောမနတိကာရမှန်ကန်နှလုံးသွင်းတတ်မယ်ဆိုတော့ဘက်ကလွတ်မှာပေါ့။အာယောနိသောမနတိကာရမမှန်ကန်နှလုံးသွင်းမိမယ်ဆိုရင်တော့အပယ်ကျမှာပေါ့။ဒီလိုဘုန်းကြီးတို့ဆိုရင်ဆရာတော်တွေကဆုံးမတာလေရှောင်းတလုံးအဆုံးခံရင်းစားမြဲအခါရောက်ကြတယ်ခေါင်းမှာရှိတဲ့စပင်ကိုအဆုံးခံပြီးတော့ကရုံတုံးပြီးနေတယ်ကြောင်ဆွဲဟိုဆွဲတကဆွဲပြီးတော့နေမယ်ဆိုရင်တော့လူပြပြင်းကန်ကောင်းမယ်အဲ့တော့သင်္ကန်းဝရဒနော်သူများကိုတရားတရားတန်ခါရတာတော့မြင်ရမယ်ကုသကုသိုလ်သိရမယ်ဒီလောက်ပြောတဲ့ပုဂ္ဂိုလ်တောင်မှဘာမဟုတ်တာသွားဆွဲရင်လူဖြစ်ဖို့မလွယ်ဘူးနော်အဲကြောင့်ဘာမှမရှိတဲ့ပုံကိုယ်တော်မှဆွဲမိဆွဲရင်အောက်ကြတတ်တဲ့ရင်ကိုယ်မှရှိနေတယ်နော်အိမ်ရှိတယ်သားရှိတယ်သမီးရှိတယ်ဇနီးရှိတယ်အဲကြောင့်မို့နကုလာပိတုနေမကောင်းတဲ့ခါမှာနကုလာမာတာကြီးကနေတော့လွတ်တဲ့ကူကိုလွတ်ကြောသွားလို့ရအောင်ဒီမဲ့တဲ့ဘောသွားလို့ရအောင်တခြားတာထားခဲ့ပါဥစ္စာတွေကိုလည်းပဲခင်းနေပါတယ်နောက်ရောက်ကြလည်းမယူပါတရားတန်ခါလည်းမြဲပါမယ်ဒီလားလည်းရှိပါတယ်တမားလေးလည်းပြည့်နေပါတယ်ပညာတော့ပြောစရာမလိုဘူး6ချက်ပြောပြတာအဲကြောင့်မို့စိတ်ချတဲ့ချတာတော့ဘာဖြစ်လို့လဲစွန့်ပြီးဆွဲမှာကိုကအရိယာမဟုတ်ဘူးနော်ဟိုမှာအရိယာတော်မှာဆွဲရင်နေတဲ့ဘဝရတယ်ဗျအဲကြောင့်တဏှာသိကြောက်စရာကောင်းတယ်တဏှာကင်းဖို့လည်းကြိုးစားတဲ့ပုဂ္ဂိုလ်ကခန္ဓာကိုကြည့်အောင်နဲ့တဏှာကင်းဖို့အကြောင်းဖန်လာနိုင်တယ်ဘာဖြစ်လို့လဲကိုကကောင်းတယ်လို့ထင်တဲ့အရာတခုမှမကောင်းဘူးဒီနေ့တန်ရှင်လောရတာကြည့်လိုက်ဘောရှောရတာကြည့်လိုက်ဟိုတခုမှမကောင်းဘူးအဲ့ဒါကြည့်တော့တန်ခါရကြနော်အဲကြောင့်ဘုရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘောရရှိစဉ်ကာလလေးခန္ဓာညာရောက်တရားကိုရှာဖွေတဲ့အခါမှာမိမိရဲ့ခန္ဓာကိုယ်ကြည့်ပါသူ့ဘာတင်းတယ်တာမဟုတ်ပါဘူးသူ့ဘာမတိမတင်နဲ့မကောင်းဘဲနဲ့ယွန်းစရာစိတ်ကိုကောင်းတာဖြစ်တဲ့အတွက်ကိုယ့်ရဲ့ခန္ဓာကိုကြည့်ပြီးတော့သူ့ဘာမတိမတဲပါလားမရဏသေတတ်ပါလားအဲကြောင့်မို့တင်းတယ်ပြီးမတရားဖြစ်တဲ့နိဗ္ဗာန်ရောက်ဖို့ငါဒီသစ္စာတရားကိုကျင့်မှဖြစ်မယ်ဆိုတဲ့အတိုင်းကယူပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်သိမြင်ကဘုရားစာရှိတဲ့အရိယတော်များမြတ်ပြည့်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓနာသနံစီရံတေတတုဗုဒ္ဓနာသနံစီရံတေတတုဗုဒ္ဓနာသနံစီရံတေတတုသာဓုသာဓုသာဓုဒီနေ့လူဒီနေ့နာဘုရား